ဲ့လိုမျိုးလိုရတယ်လို့ပြောပါတယ်။အဲ့ဒီမိမိမပฏิဝရဆိုတာဟာတော့ဒီသူလျှောက်တဲ့လမ်းကြောင်းတစ်ခုပဲ။သူဖော်တဲ့လမ်းကြောင်းပဲလို့ပြောတယ်။အဲ့ဒီလမ်းကြောင်းကဘာလမ်းကြောင်းလဲလို့ဆိုတော့မိမိမပฏิဝရအလေအလတ်ကျင့်စဉ်အလေအလတ်လျှောက်လမ်းရမယ်လမ်းပဲလို့ဟောလို့ပြောတာ။ခုနကတော့အစွမ်းရောက်မှုတစ်ခုကိုပြောတယ်အစွမ်းရောက်မှုတစ်ခုကလည်းသံညမတစ်ခုနော်သံညမတစ်ခုဆိုတာအာယုံ၅ပါးကာမဂုဏ်တရားတွေနောက်လိုက်တဲ့ခြင်းအာယုံ၅ပါးကာမဂုဏ်တရားတွေနဲ့ကင်းလို့နေတာကနောက်ကိုလိုက်တဲ့ခြင်းခုနကဇာတ်နှစ်ခုကိုချုပ်ပြောလိုက်ရဲ့အာယုံ၅ပါးကာမဂုဏ်တရားနောက်လိုက်တဲ့ခြင်းကိုအဲ့ဒါဓမ္မသုခလိကညောကအကျင့်မပြောဘူးအာယုံ၅ပါးကာမဂုဏ်တရားနဲ့အာယုံ၅ပါးကာမဂုဏ်တရားတွေကရွတ်တဲ့အကျင့်ကိုဒါအားကြီးလို့ဗျာယောဂအကျင့်မပြောရဘူး။ဒါလို့ဆိုရင်အာယုန်နေရှိတာနဲ့အာယုန်နေလွတ်တာလို့ဒီလိုမျိုးကလေးပြောရမယ်ပေါ့။အာယုန်ရှိတာကအစွန်းတစွန်း။အာယုန်လွတ်တာကအစွန်းတစွန်းလို့ဒီလိုမျိုးတစ်ခုပြောရမှာလို့ရှိတယ်။ဒါလို့ဆိုရင်အာယုန်ရှိတာနဲ့အာယုန်နေနောက်လိုက်တာနဲ့အာယုန်နေကနေလွတ်ပြီးတာလားကျင်းလွတ်အောင်နေတာဒီနှစ်ခုကြားတဲ့ပြန်ရှိရှိသေးတော့ရဲ့လားလို့ပြင်ပြစရာကြီးပေါ့။ဒီနှစ်ခုအဆက်နဲ့အရာနှစ်ခု။ဆက်နေတဲ့အရာနှစ်ခုကနေပြီးတော့လွတ်တဲ့မိမိမှာပฏิဝဒါလို့ဆိုရဲအလဲအလတ်လမ်းကြောင်းတစ်ခုရှိသေးတယ်လို့အဲလွတ်နေတဲ့လမ်းတစ်ခုရှိသေးတယ်ဆိုတော့မြတ်စွာဘုရားပြောတယ်လွတ်နေတဲ့လမ်းတစ်ခုရှိသေးတယ်ဆိုတော့ဒီလွတ်နေတဲ့လမ်းဆိုတာရှိနေရှိပါမလားအလဲအလတ်လမ်းပေါ့လေကာမဂုဏ်အာယုံ၅ပါးနောက်ကိုလိုက်တဲ့လမ်းရဲ့ကာမဂုဏ်အာယုံ၅ပါးအနေလွတ်တဲ့လမ်းရဲ့အာဒီလမ်းလမ်းကြားရတဲ့လမ်းရှိသေးတော့ရဲ့လားလို့ထင်ကျင်စရာကြီးပေါ့ဒီလမ်းလမ်းရဲ့ကြားရတာလွတ်တဲ့လမ်းဆိုတာရှိသေးရဲ့လားလို့ထင်ကျင်စရာရှိတဲ့အတိုင်းဘုရားကနေခေါ်ပြတယ်ရှိတယ်တဲ့အဲ့ဒီလမ်းကလားဒီလမ်းကိုမခေါ်ပြခင်ဒီလမ်းရဲ့တံခိုးတွေတော့သူကဖြတ်ပြအေးဒီဟာကတော့အစွန်းရောက်တဲ့လမ်းမဟုတ်ဘူးတဲ့အစွန်းရောက်တဲ့လမ်းမဟုတ်တဲ့ဒီလမ်းကိုဒီလမ်းကိုတံခိုးဖြတ်လိုက်တဲ့အခါကျတံခိုးတွေကဘယ်လိုရလာတယ်လဲလို့ဆိုတော့သက္ခုကရဏီတဲ့မျက်စိအစ်စ်ကိုလှုပ်ပေးပါတယ်ဒီလမ်းကိုကြင်ကြံကြိုးဖို့အားထုတ်တဲ့ပုဂ္ဂိုလ်ဟာတဲ့မျက်စိအစ်စ်ရလိမ့်မယ်ညာနာကရဏီအဋ္ဌညာအစ်စ်ကိုသူရလာလိမ့်မယ်လို့သူပြောတယ်ခုနမင်းကြီးမပฏิပဒါလို့ဆိုတဲ့အလေအလတ်လမ်းစဉ်အတိုင်းကျင့်တဲ့ပုဂ္ဂိုလ်ကတော့မျက်စိအစ်စ်ရမယ်အဋ္ဌညာအစ်စ်လည်းရမယ်နောက်တစ်ခါညာနာကရဏီဥပဒမာယငြင်းအေးမှုတွေလည်းရလာလိမ့်မယ်အပိညာယအဋ္ဌညာဓူးတွေလည်းရလာလိမ့်မယ်။သံဃောဓာယထိုးထွင်းပြီးတော့နက်နက်နဲနဲလည်းပဲသိတဲ့အသည့်တွေလည်းရလာလိမ့်မယ်။နိဗ္ဗာန်အရာလို့ဆိုတော့နိဗ္ဗာန်ဆိုတဲ့တကယ်လွတ်မြောက်မှုကိုလည်းရလာလိမ့်မယ်လို့ပြော။သံဃောတိဖြစ်စီလိမ့်မယ်လို့ဟောဒီလိုမျိုးလေးပြောရတယ်။သူတံဘုဖြတ်ပြတာအချက်၆ချက်ဖြတ်ပြဆရာမ။ဒါလိုအချက်၆ချက်ဖြတ်ပြတယ်လေလို့ဆိုတဲ့အခါကျခုနကတကုကရဏီတစ်ချက်ပေါ့။ညာနာကရဏီကတစ်ချက်ပေါ့။ဥပဒမာယဆိုတာတကယ်ပညာယဆိုသံဃောဓာယဆိုတာနောက်နိဗ္ဗာန်ယလို့ပြောနိဗ္ဗာန်ဆိုတဲ့အကျိုးတော့သူပေးလိမ့်မယ်ဆိုပြီးတော့အချက်၆ချက်ကျွမ်းနေပြီးတော့ဒါဖြတ်ပြခဲ့တယ်လို့သူပြောရမယ်ဒီအချက်၆ချက်ကိုကြည့်မယ်ဆိုရင်အလွန်လိုလားတဲ့အချက်၆ချက်လို့ပြောရမှာပေါ့ဘာလို့လဲဆိုမျက်စိအစ်စ်ရလာမယ်ဆိုရင်ခုရှိနေတဲ့မျက်စိကလေးနဲ့ပြတာလေးပြန်ပုံပုံပုံကိုတိကြရည်တိလာမှာပေါ့အဋ္ဌညာအစ်စ်တွေရလာမယ်ဆိုရင်ခုရှိတဲ့အဋ္ဌညာကလေးတွေပုံပုံပုံနဲ့နေတဲ့အဋ္ဌညာတွေရလာမှာပေါ့အဲ့လိုမျိုးများတောင်ဒီတရားကတော့ဖြစ်စီတယ်လို့ဆိုတော့သူပြောတယ်ဒီတရားကဘာတရားလဲလို့ဆိုတော့မြစ်တိမပฏิပဒါတရားတဲ့အဲ့ဒီမြစ်တိမပฏิပဒါတရားဆိုတာကဘယ်ဟာတွေနဲ့လွတ်တယ်ဟာလဲလို့မေးရခုနကတော့အသွင်ရောက်တဲ့တရားနှစ်ပါးလမ်းကြောင်းနှစ်ပါးနဲ့လွတ်တယ်ဟာတွေလို့အသွင်ရောက်လမ်းကြောင်းနှစ်တွယ်ကနေပြီးတော့လွတ်တယ်ဒီတရားကမြစ်တိမပฏิပဒါတရားပေါ့အဲ့ဒီမြစ်တိမပฏิပဒါတရားဆိုတာဘာတွေလဲလို့မေးလို့ရှိရင်အရိယောအခင်ဒီကောမက်ကောဆိုပြီးတော့အဲ့ဒီမိမိဗတိပဒတရားဆိုတာအရိယာအချင်းကြီးကမက်တာပဲအရိယာဖြစ်ဖို့အတွက်အင်္ဂါရှိချက်ရှိတယ်နားမယ်လို့သူပြောတယ်ဒါအရိယာဖြစ်ရောက်နေတဲ့ရောက်နေတဲ့အင်္ဂါရှိချက်ရှိတယ်နားတော့ပြင်ဒါမိမိဗတိပဒတရားပဲလို့သူပြောတယ်အဲ့ဒီအင်္ဂါရှိချက်ရှိတယ်အရိယာဖြစ်ကိုရောက်နေတယ်နားကြောင်းဟာဘာတွေလဲလို့နောက်တစ်ခါဒီမိများစရာရှိတာဖြစ်တဲ့အတွက်အဲ့တော့ဟိုဖြေကြပြတဲ့ခါကျတော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တာသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုပြီးကြလားဒီချက်ရှိချက်ကမြတ်စွာဘုရားဟောပါတယ်ဒ
တကယ်တော့မြတ်စွာဘုရားဟောတယ်ကျုပ်တို့လျှောက်လန်းရမယ်ခင်ဗျားတို့တပည့်လျှောက်လန်းရမယ်လမ်းကြောင်းကိုပြောတာတော့ခင်ဗျားတို့ကကြာဘူးနာဝဖြစ်နေနားထဲမှာဆွဲနေအောင်ကြာဘူးကြပါပါအဲ့ဒါပါလေလို့ဆိုလို့ရှိရင်ခုနပြောခဲ့တဲ့သမာဓိတိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တာသမာအာဇီဝသမာဝါယာမသမာတတိသမာဓမ္မာတိဒီချက်ရှိချက်ပါပဲဒါကလေးကတော့ကိုယ်ရင်ကိုယ်ရာမှာရောက်လို့ကိုကိုတိုင်အေးသေးသေးရှိတဲ့အခါမှာဟောဒီချက်ကလေးကိုသုံးကြည့်တယ်ဖွင့်ပြီးတော့ဒီချက်ကလေးရှိချက်ကိုတော့ရအောင်လည်းလှုပ်ထားကြပါလို့ဘယ်လိုပြောချင်ပါလဲဗျာဒီအလေးရှိချက်ကိုရအောင်ကြက်တဲ့အခါမှာလည်းပဲအာသမာဓိတိတမတိကပါတမဝါဒသမာကမ္မဒါနဲ့ဘယ်လိုကြီးကြက်သွားမှာဆိုတဲ့သူ့အစုလေးနဲ့သူ့အစုလေးနဲ့ဗဒကနေရသွားအောင်ကြက်ပေးကြပါသူ့အစုလေးနဲ့သူ့အစုလေးဆိုတာတို့တို့ရုပ်ပြပါမယ်ပထမနှစ်ချက်ကိုတစုထားပြီးရွတ်မယ်ဒုတိယသုံးချက်ကိုတစုထားပြီးတော့ရွတ်မယ်တတိယသုံးချက်ကိုတစုထားပြီးရွတ်မယ်အဲ့တော့ရွတ်ပုံလေးကသမာဝါစာသမာကမ္မန္တာဒီလိုတစ်ချက်ရွတ်မယ်သမာသမာဒိဋ္ဌိသမာသင်္ကပ္ပဆိုတော့ပထမနှစ်ချက်ကိုဒီလိုတစုရွတ်လိုက်မယ်နောက်သမာဝါစာသမာကမ္မန္တာသမာအာဇီဝဆိုပြီးတော့နောက်ထပ်တစုရွတ်လိုက်မယ်နောက်ကသမာဝါယာမသမာတတိသမာသမာဓိဆိုပြီးတော့ဒီလိုရွတ်လိုက်မယ်အဲ့လိုမျိုးကလေးဒီရှိချက်ကိုသုံးကခွဲပြီးတော့ရွတ်လို့ရှိရင်စိတ်ကလေးတူလေးနဲ့ပဲရတော့ပါလိမ့်မယ်ပေါ့အစုခွဲတဲ့စကားတွေပါလို့ရှိရင်ခလုတ်တိုက်ပြီးတော့စကားခလုတ်တိုက်ပြီးတော့ရှက်ခက်နေတာပါပဲအဲ့လိုမျိုးမခက်အောင်အဲ့ဒီအစုလေးသုံးစုကိုခွဲပြီးတော့ကိုယ်ရင်ကိုယ်ရာရောက်ရင်ဖြင့်ကိုယ်ပဇက်ထဲကိုဒါလေးအရောက်ထည့်ထားကြပါလို့သမာဝါသမာဒိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယာမသမာတတိသမာသမာဓိဒီလိုမျိုးကလေးဒါလေးကတော့ကိုယ့်အိမ်ထဲမှာမြဲဆောင်ပြီးထည့်ထားမယ်အရာလေးဖြစ်တဲ့အတွက်ဒါကျွတ်ဘုရားကကြောက်လန့်မယ်လမ်းကလေးတစ်ခုဖြစ်နေပြောပြတဲ့အားလေးဖြစ်တဲ့အတွက်ခင်ဗျားတို့တွေကဒါနာပါတဲ့လေကလေးဖြစ်နေအောင်ပါဇက်ထည့်ပြီးသွားကြပါလို့ပြောရအောင်ကောင်းပြီဒီအချက်ရှိချက်ကိုမြတ်စွာဘုရားဟောကြားမြတ်စွာဘုရားရဲ့တရားဆိုရင်ဒီချက်ချင်းချက်ပဲလို့မှာဒီချက်ချင်းချက်အပြင်မြတ်စွာဘုရားရဲ့တရားဆိုတာဖြင့်မရှိဘူးဒီချက်ချင်းချက်နဲ့လွတ်တဲ့မြတ်စွာဘုရားရဲ့တရားဆိုတာမရှိဘူးဘာကာမဝစ္စကုတုကံတရားဘာယူပါစရကုတုကံတရားဘာအာယူပါစရကုတုကံတရားဒီကုတုကံတရားတွေလည်းပဲဘယ်လိုပွားများတတ်တယ်လို့ဆိုတာမျိုးလုံးလုံးမြတ်စွာဘုရားမဟုတ်ဘူးမြတ်စွာဘုရားဟောတာဆိုလို့ရှိရင်တော့ဖြင့်သမာဓိတိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယာမသမာတတိသမာဓမ္မာတိဒါပဲဟောတယ်လို့ဒီလိုမျိုးမှားတယ်။မြတ်စွာဘုရားဟောတဲ့လမ်းစဉ်တရားဓမ္မလို့ဆိုရင်ဒါပဲ။အဲ့တော့တရားဓမ္မလို့ဆိုတဲ့အားလေးကိုနည်းနည်းပြောအောင်။ဒီမင်းကြီးရှိပါ့ကိုပဲတရားလို့ပြောတာ။တရားလို့ပြောတာဘာဖြစ်လို့တရားလို့ပြောတာလဲဆိုလို့ရှိရင်တရားဆိုတဲ့စကားကိုယ်တိုင်ကိုကသမာစကားမဟုတ်ဘူးဗျာ။ဒါပေမဲ့ဒီကနေ့တော့တရားကိုဗမာစကားလို့ပဲသိနေကြတယ်။တရားဆိုတာဘာစကားမဟုတ်ရင်ဘာစကားလဲလို့မေးရင်ဟိုးနိုင်ငံသားတွေစကားတွေကနေပြီးတော့ပြောင်းပြီးကျွတ်တို့ဒီကိုရောက်လာပြီးကျွတ်တို့စကားလုတ်လိုက်တာလို့ပြောရအောင်တရားဆိုတဲ့စကားကိုရှေးကကပြောမယ်ဆိုရင်တရားလို့ပြောရလိမ့်မယ်တရားလို့ဆိုတာရဲ့ရှင်းလားလေးကပြောရင်တော့စကားလို့ပြောရမယ်စကားလို့ဆိုတဲ့စကားကိုဒီတဲ့ရှင်းလားပြောရင်တော့စကားလို့ပြောရလိမ့်မယ်စကားလို့ဆိုတဲ့စကားကိုဒီတဲ့ရှင်းလားပြောရင်တော့ဓမ္မလို့ပြောရလိမ့်မယ်ဓမ္မလို့ဆိုတဲ့စကားကိုဒီတဲ့ရှင်နာပြောရင်တော့ဓမ္မလို့ပြောရလိမ့်မယ်။ဒီတော့ပြောမယ်ဆိုရင်အခုနောက်ဆုံးပြောခဲ့တဲ့ဓမ္မနဲ့ခုအစဆုံးတော့ပြောခဲ့တဲ့တရားအဲ့ဒီကုဟာစကားလုံးပြောင်းလာတဲ့အရာလို့ဒီလိုမျိုးခင်ဗျားတို့ကသိအောင်ပြောတာပါပဲ။ဓမ္မနဲ့တရားဆိုတာအတူတူဒါကြောင့်မလို့ဓမ္မတရားသည်ဆိုပြီးတော့ဓမ္မကိုဓမ္မသည်လို့ပြောတာပါပဲ။ဓမ္မတရားသည်တရားသည်ဟောဒီလိုမျိုးဆိုတာပါပဲ။အဲ့တော့တရားဆိုတာနဲ့ဓမ္မဆိုတာအတူတူတိုင်းဓမ္မကဘာအနေအထိပဲရှိလို့လဲတရားဆိုတာဘယ်လိုအနေအထိပဲရှိလို့လဲတရားကိုသကလုံးမြန်မာလိုပြန်ကြည့်ပြန်ကြည့်ပြန်လို့မရဘူးမြန်မာစကားမှမဟုတ်ပဲမြန်မာစကားဆိုရင်တလုံးချင်းခွဲပြီးပြန်ကြည့်ရင်သိအခုမြန်မာစကားမဟုတ်တဲ့အတွက်တလုံးချင်းခွဲပြီးပြန်ကြည့်လို့လည်းမရဘူးအဲ့တော့တရားဆိုတာဘာလဲလို့ဆိုတာကိုအနေအထိပဲပြန်ဖို့အတွက်ဓမ္မကဒီလိုအနေအထိပဲပြန်ကြည့်ရမယ်ဓမ္မဆိုတာဒရဒဓမ္မဖြစ်ပြီးဒရဆိုတဲ့စကားကထောင်ကျင်းလို့အနေနဲ့ပြောထားတယ်။ထောင်ကျင်းဆိုတာကဗမာလူစင်တော့အထောင်ပေါ့ဗျာ။ဓမ္မဓမ္မဆိုတာဘာလို့ဆိုထောင်ရရပြီစီ။အထောင်ပေါ့။အထောင်ဆိုတာဘာလဲ။လက်ခွဲတွေကိုထောင်နေ၊အင်းတွေကိုထောင်နေ၊မန္တန်တွေကိုထောင်နေအမျိုးမျိုးပေါ့။ဓာတ်လုံးတွေကိုထောင်နေ။အဲ့လိုမျိုးထောင်ရရတွေကိုအထောင်လို့ဒီလိုခေါ်တယ်။အဲ့လိုမျိုးထောင်ရရတွေကဘာဖြစ်လို့ထောင်ရတာတော့မသိဘူး။အကျိုးကိစ္စတွေပြီးအောင်
ဒီလောက်ပါလေဆောင်းသားလို့ရှင်ပြသေးပြီဖြစ်တယ်ဖြစ်လို့ကိနေပေါ်ပြလိမ့်မယ်ဒီလောက်ပါလေဆောင်းသားလို့ရှင်ပြကားသေးပြီဖြစ်တယ်အာသူ့မှာတော့ပြတာကိုလန်လို့ရတော့ပြမခံရတော့ဘူးဒီလောက်ပါလေဆောင်းသားလို့ရှင်ပြဓနာသေးပြီကိုဖြစ်စီတယ်ဒီဘာကြီးဝါးရှင်ဘွားလိမ့်မယ်အဲ့ဒါလိုမျိုးလို့ဖြစ်ဘွားဖို့အမျိုးမျိုးတွေအတွက်ဖြစ်စီအောင်ဆိုပြီးတော့ဆောင်းထားရတဲ့ဒီတိကိုအဆောင်က
ဖြစ်တော့လဲရှိမယ်မဖြစ်တော့လဲရှိမယ်ဒါပေမဲ့ဖြစ်စေနိုင်တဲ့အနေအထားရှိတယ်လို့မှတ်ယူရတဲ့အရာဖြစ်တယ်လို့ပြောတော့အဲ့လိုပဲကျုပ်တို့ခင်ဗျားကလည်းပဲတရားဆိုတာကိုဟောတယ်တရားဆိုတာတကယ်တော့အဆောင်ပဲလို့ဆိုတော့အဆောင်ပေးတယ်ကျုပ်တို့ခင်ဗျားလည်းကျုပ်တို့ခင်ဗျားပေးတဲ့အဆောင်ကဘာအဆောင်လဲလို့ဆိုတဲ့အခါကျတော့ခုနသမာဓိကိုဆောင်သမာဓိတ္တပါကိုဆောင်သမဝါဒသမသမန္တနဲ့သမာဇီဝတွေကိုဆောင်သမဝါယာမသမတ္တိသမသမာဓိတွေကိုဆောင်ဒီချက်ချက်ကိုဆောင်ဒါဆောင်ဘာဖြစ်လို့ဆောင်ပါလဲဘာဖြစ်လို့ဆောင်ပါလဲဆိုအကျိုးစီးပွားခတ်သိမ်းကိုကြီးကြီးတွေကိုဒီလိုလေးပြောရင်သိမြတ်ပါလေတကယ်တော့ဒါဘာဖြစ်လို့ဆောင်ပါလို့မသိအရိယာဖြစ်ဖို့ဆောင်ပါလို့ပထမဆုံးကတော့ပြောရမှာပေါ့ဒီဆောင်ချက်ချက်ကိုဒါဒီသူကမကြမပြောက်ဆောင်ပြီလို့ဆိုရင်ဒီသူပါဖြစ်မှလည်းအရိယာဖြစ်မှာပေါ့အရိယာဖြစ်ပြီလို့ဆိုရင်ဒီသူပါဖြစ်တယ်အရိယာဖြစ်တဲ့အတွက်ရိုးသားတဲ့အတွက်ဒီသူမှာတော့ပြင်းမိတ်ဆွေတင်တာတွေလည်းပဲပေါများလာလိမ့်မယ်မျက်နှာတွေရှိလာလိမ့်မယ်မျက်နှာတွေကြီးလာလိမ့်မယ်အဲ့ဒါမျက်နှာတွေရှိလာလို့မျက်နှာတွေကြီးလာပြီလို့ဆိုရင်ဒီသူပါဖြစ်မယ်ဟာဒီသူပါလုံးလုံးအောင်မြင်မှာပေါ့ကြီးကြီးမှာပေါ့ပေါ့ပြောင်းမှာပေါ့လို့သူပြောတယ်ပြောချင်တယ်ဒီလိုအားလုံးကိုကြီးကြီးပြီးအောင်မြင်ပြီးပေါက်ပြောက်ပြီးဆိုရင်ဘာဖြစ်မလဲဒီသူချမ်းမြေ့မှာပေါ့ဒီသူအခက်ခဲခတ်တဲ့ကနေပြီးလွတ်မြောက်မှာပေါ့ရောမစင်တော့အကုန်လုံးပြီးတယ်အကုန်လုံးလွတ်လပ်တယ်လို့နောက်ဆုံးပိတ်စကားလေးတစ်လုံးနဲ့ချုပ်ပြောရင်ကိုကိုကိုတိုင်တယ်လွတ်လပ်တယ်အဲ့ဒီအဖြစ်ရောက်တာပေါ့လို့သူတို့ပြောအဲ့လိုဖြစ်ဖို့အတွက်ကျုပ်တို့ဘုရားကနေပြီးတော့အဆောင်ပေးတဲ့ဒီဆောင်ဆောင်တဲ့သူလွတ်လပ်မှာပဲလွတ်လပ်တဲ့သူကဘာဖြစ်မလဲလူတလုံးသူတလုံးဖြစ်မှာပေါ့အဲ့တော့ကျုပ်တို့တရားဓမ္မကိုကျုပ်တို့ဘုရားရဲ့တရားဓမ္မကိုခင်ဗျားတို့ကလည်းပဲဆောင်းစရာပစ္စည်းဖြစ်နေသိခြင်းမြင်ပြီးတကလားဆောင်းကြမယ်လို့ဆိုရင်တော့ခင်ဗျားတို့လူတလုံးသူတလုံးနေဖြစ်ကုန်ကြပါပါပေါ့အဲ့လိုလူတလုံးသူတလုံးနေဖြစ်ကုန်ကြဖို့အတွက်ခင်ဗျားတို့ဆောင်းကြမှာဖြစ်အဲ့တော့တရားဆိုပြီးတော့လည်းပဲဒီမဂ္ဂင်၈ပါးကိုဒါတတ်မှတ်ပြီးတော့မှတ်သားထားခဲ့ရပါတယ်လို့ပြောအဲ့တော့ကျုပ်တို့တရားတရားဆိုတော့ဘုရားတရားတွေမေလတုတ်တန်တရားမေတ္တာတုတ်တန်တရားဓမ္မစကားဝဒနာတုတ်တန်တရားအနတ္တလက္ခဏာတုတ်တန်တရားအစကြီးသဖြင့်တရားတွေအများကြီးဒါတွေပါလို့ဆောင်းတရားတွေဒါတွေဟာမျိုးမျိုးလားလို့မေးတယ်မျိုးပါပဲဒီတစ်ခုပါပဲလို့ပြောနေတယ်ဒီတစ်ခုသိရင်အကုန်သိအဲကျန်တဲ့တစ်ခုသိရင်လည်းဒါသိအဲဒီလိုမျိုးသိရလိမ့်မယ်လို့ဒီလိုပြောနေပါတယ်အဲ့တော့တရားဆိုတာဟာတော့ဖြင့်အတူတူပါပေါ့မဂ္ဂင်၈ပါးကိုပြောရမှာပဲပေါ့အဲ့တော့ဘုရားကလည်းပထမဆုံးသူကျင့်နေတဲ့သူကိုယ်တိုင်ရှောင်းလန်းနေတဲ့လမ်းကြောင်းကလေးကိုမဂ္ဂင်လမ်းဆိုပြီးဒီလိုပြောခဲ့တယ်။အဲ့ဒီမဂ္ဂင်လမ်းဆိုတာတရားပါပဲ။မြတ်စွာဘုရားဟောတဲ့တရားထဲမှာတရားအမျိုးမျိုးရှိတယ်လို့မမှတ်နဲ့။တရားကိုနဲ့ပေးလိုက်လို့ရှိရင်လူတွေကအမျိုးမျိုးရှိတယ်လို့အောက်မေ့တတ်ကြတယ်ဗျာ။ဘာဖြစ်လို့လို့ဆိုရင်တရားကိုနဲ့ပေးကြတာဆရာကြီးဦးလာဒိန်လာသုံးဖို့ဂျာနီကဆရာတော်လားမသိဘူး။တရားကိုနဲ့ပေးကြတာမှတ်ရတယ်အတက်တော့ဘဂဝတာဓမ္မောသန္တိတိကောအဂါလိကောဆိုတဲ့တရားကိုရှင်းခိုးတဲ့ရှင်းခိုးချက်ကလေးကိုအနေပေးပြမှာတော့ဗာဓမ္မောတရားတော်မြတ်ဒီလိုဒီလိုပြောမဲ့သာဓမ္မောမလေးတံဖူလေးတံနိဗ္ဗာန်ပရိယဆေပါတော့တရားတော်မြတ်ဒီနဲ့ဒါလည်းဒီလိုမျိုးပြေးပါတယ်အမှန်ကတော့ဓမ္မအရဟိုမလေးတံဆိုပြီးတော့သူကပေးလိုက်လွယ်တော့မှဆိုရင်လို့တော့သူလည်းပဲအကုန်လုံးရှင်းနိုင်တယ်ကရတာတွေအကုန်ထည့်ပေးသွားတာမလေးတံကလည်းတရားတယ်ဓမ္မမဲ့လေးတာဖူလေးတာအဖူလေးတာကလည်းပဲသောတပတိဘုဒ္ဓဂရဂါမိဘုအနာဂါမိဘုအရဟတဘုအဲ့ဒီဖူလေးတာကလည်းတရားပဲလို့ဖြစ်သွားအဲ့တော့ဓမ္မအရာကိုအနေပေးလိုက်တဲ့ခါမှာမဲ့လေးတာဖူလေးတာနိဗ္ဗာန်ပရိယဆေဘာသောတရားတော်မြတ်ပြီးနဲ့ဟောပေးချသွားတယ်ဒါကြတော့နိဗ္ဗာန်လည်းတရားပဲတဲ့လောက်သွားတယ်ဒါကြတော့နိဗ္ဗာန်ကတော့တရားမဟုတ်တော့ပါဘူးတရားကတရားပါဆောင်းရမဲ့အာကကတရားပါသောမေအာဃတာတရားဆိုသောမေအာဘာဖြစ်လို့သောအောင်ရောက်ကြကြည်အာကြီးကိုရောက်ဖို့အတွက်သောအောင်အခုရောက်တဲ့အာကြီးကိုဗာတကာထပ်ပြီးတော့တရားလို့ထည့်ပေးနေကြပြီဆိုတော့ဒါတော့ဗန်လာတယ်မဟုတ်ပါဘူးလို့ပြောပြောရအောင်နိဗ္ဗာန်သာလားလို့မေးတော်လားလို့မေးတဲ့တကာမတော်သေးဘူးတဲ့အကုန်လုံးပါတော့လွတ်ပြီးတော့ကိုမကြမ်းနဲ့အောင်ပရိယတ်တ
ဲ့ခါလဲပိဋကတ်တုံးပုံလို့ဆိုတဲ့ပရိယတ်တရားတွေလည်းပဲတရားတွေထည့်မသွားတဲ့နိဗ္ဗာန်ပရိယတ်၁၀ပါးသောတရားတော်မြတ်ဒီဆိုပြီးတော့ဒီလိုမျိုးပရိယတ်တရားတွေတော့မှာတရားဆိုတော့ထည့်သွားတယ်အဲ့တော့သုံးလို့ရတော့တရားကိုမသိတတ်လို့ရှင်တရားအရာမကောင်းနိုင်ပါဘူးတရားအရာကောင်းနိုင်တယ်လို့ဆိုလို့ရှင်တရားအရာကိုကိုလိုဝေဒီလိုဝါကြောက်နေဖို့မဟုတ်ပါဘူးပေါ့တရားအရာကောင်းတယ်လို့ဆိုရင်ကတော့မဲ့ရင်ချိန်ပါတရားပဲကောင်းလိုက်ပါဒီလိုဒီလိုပြောနေပါမဲ့ရင်ချိန်ပါတရားကိုကောင်းရင်တော့တရားအရာအကုန်ဆုံးပါပြီအကုန်ဆုံးပါပြီလို့ဒီလိုပြောနေအကောင်းပြီဒီလိုဆိုရင်ဒီမဲ့ရင်ချိန်ပါတရားဟာတော့ဖြင့်တရားလို့လည်းခေါ်တယ်အရိယာမဲ့ရင်ချိန်ပါလို့လည်းခေါ်တယ်မိဒီမပฏิပဒါလို့လည်းခေါ်တယ်တို့ဒီလိုမျိုးလိုနာမည်တွေနဲ့သိတာအဲဒီလမ်းကိုမြတ်စွာဘုရားခေါ်ခြင်းနဲ့အဲဒီလမ်းကိုမြတ်စွာဘုရားဖောက်ခြင်းနဲ့အဲဒီလမ်းကိုမြတ်စွာဘုရားကနေပြီးတော့ဟောပြောခြင်းနဲ့အဲဒီလိုဟောပြောခြင်းနဲ့အတွက်အဲ့ဒါကိုမြတ်စွာဘုရားအခုဒါဒီကိုရှင်းပြကြမယ်ပုဂ္ဂိုလ်ဟာတဲ့ပထမဆုံးရှင်းပြမယ်အရာကတော့ဖြင့်နှစ်ခုရှိတယ်အသွင်ရောက်မှုတွေပဲလို့ဒီအသွင်ရောက်မှုနှစ်ခုကိုပြောပြတဲ့နောက်ကြတော့ဒီအသွင်ရောက်မှုနှစ်ခုကလွတ်တဲ့တရားဆိုတာဟောတာတွေပဲกว่าသူတော့အဲ့ဒါပြောပါလေအဲ့ဒါပြောတော့ဒါလေးကိုအနေနဲ့ပဲခေါ်ရမယ်အနေနဲ့ပဲခေါ်တော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပလို့ဆိုတဲ့တရားတွေကအစနှစ်ခုတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတော့အလေသုံးခုသမ္မာဝါယာမသမ္မာစတိသမ္မာသမာဓိဆိုပြီးတော့အဆုံးကသုံးခုအဲ့ဒီလိုမျိုးလို့ဟောကြားချက်ကိုကျွတ်တော့နေပြီးတော့နားလည်ရမှာလားသမ္မာဒိဋ္ဌိလို့ပြောတာသမ္မာဒိဋ္ဌိဆိုတာဘာပြောတာပါလဲဒိဋ္ဌိဆိုတာကတော့ဒိဋ္ဌာကအမြင်ကိုပြောတယ်သမ္မာတင်တ္တပါလို့ဆိုတာတင်တ္တပါဆိုတာအတွေးကိုပြောတယ်သမ္မာတဲ့တင်တ္တပါသမ္မာတဲ့အတွေးပေါ့သမ္မာဆိုတဲ့စကားကိုဗမာကသမာလို့အပြည့်လွားလေးတော်မျိုးနဲ့မပိကလာပိကလာခေါ်တတ်ပါလေဗျာမပိကလာပိကလာခေါ်တာဟုတ်တော့မှလည်းဒါကိုယ်စကားတော့ဖြစ်နေပြီပေါ့တကယ်တော့ကိုယ်စကားတော့မဟုတ်ပါဘူးပါဠိစကားပဲသမ္မာဆိုတဲ့စကားကိုပါရဲ့မနှလုံးဖြင့်ပြီးတော့ရေးတာရဲ့အဲ့ဒါမှသံမာလို့အဓိပ္ပာယ်ရှိပါတယ်သံမာဆိုတဲ့စကားကိုသံမာလို့ပြည်ပြတာမခေါ်တတ်တော့မခေါ်ခြင်းတော့သံမာလို့ပြောတယ်တကယ်တော့အဓိပ္ပာယ်ချင်းအတူတူပါပဲသံမာဆိုတာမျှတာတယ်ကောင်းမွန်တယ်မှန်ကန်တယ်အဲ့ဒါသံမာပါပဲသံမာလေဆိုတာလည်းပဲကောင်းမွန်တယ်မျှတာတယ်မှန်ကန်တယ်လို့ဆိုတာကိုပြောတာပါပဲအဲ့တော့သံမာဒိဋ္ဌိကိုဗမာလိုပြောမယ်ဆိုရင်ဗမာလိုတော့မဟုတ်တတ်ဘူးဒါပေမဲ့လို့ဗမာလိုပေါ့လေပြောလိုက်ရင်ဘယ်လိုပြောရမလဲဆိုသမာဓိဓိလို့ပြောရမယ်သမာတဲ့အမြင်သမာတင်တပ်ပါကြတော့ဘယ်လိုပြောမလဲဆိုရင်သမာတဲ့အတွေးသမာဝါစာကြတော့သမာတဲ့အပြောသမာကမ္မန္တကြတော့သမာတဲ့အလုပ်သမာအာဇီဝကြတော့သမာတဲ့သမာတဲ့အနေသမာဝါယာမကြတော့သမာတဲ့ကြိုးစားမှုသမာသတိကြတော့သမာတဲ့သတိထားမှုသမာသမာဓိကြတော့သမာတဲ့သိထားမှုလို့ဒီလိုပြောမယ်ဆိုရင်အချက်ရှိချက်ရှိဒီအချက်ရှိချက်ကလည်းပဲထူးထူးဆန်းဆန်းအချက်ရှိချက်လည်းမဟုတ်ဘူးဗျာအဲ့ဒါလည်းပဲအချက်ရှိချက်ကြီးတောင်လောက်တာတော့ဒုဖတ်ရခြင်းထဲလာရဲလို့ဒီလိုမျိုးသိခဲ့မှတ်မပေးကြပါနဲ့ဒီအချက်ရှိချက်ကတစ်ဆန်းတစ်ပြားအချက်ရှိချက်မဟုတ်ဘူးလို့ဒါကဓမ္မတော့သိပြရမယ်ဘာလို့တစ်ဆန်းတစ်ပြားမဟုတ်ဘူးလို့ပြောရတဲ့လို့ဆိုရင်လူတစ်ယောက်ကလူတစ်ယောက်ကိုဆက်ဆက်တယ်လို့ဆိုလို့ရှိရင်ဒီတိုင်းဒုဗိကတရားဆက်ဆံတာမဟုတ်ဘူးလူတယောက်ကလူတယောက်ကိုဆက်ဆံတယ်လို့ဆိုရင်ကိုဆက်ဆံရတဲ့လူအကြောင်းတွေးတယ်ဗျာကိုဆက်ဆံရတဲ့လူအကြောင်းကိုလည်းမြင်လဲမြင်တယ်ဗျာဟောမြင်တော့အမြင်တွေးတော့အတွေးတမာလေလားမတမာလေလားတော့နောက်တစ်မျိုးပေါ့ဗျာတမာတဲ့အတွေးဖြစ်ခြင်းလည်းဖြစ်မယ်မတမာတဲ့အတွေးဖြစ်ခြင်းလည်းဖြစ်မယ်တမာတဲ့အမြင်ဖြစ်ခြင်းလည်းဖြစ်မယ်မတမာတဲ့အမြင်ဖြစ်ခြင်းလည်းဖြစ်မယ်အဲ့တော့တမာတဲ့အမြင်တမာတဲ့အတွေးနောက်တစ်ခါအမြင်နဲ့အတွေးပြီးတဲ့အခါကျတော့သမာဝါစာသမာကမ္မန္တသမာအာဇီဝဆိုတော့ဘာဖြစ်လဲဝါစာဆိုတာစကားပဲစကားလည်းပြောနေကြတာပဲကမ္မန္တဆိုတာအလုပ်ပဲအလုပ်လည်းလုပ်နေကြတယ်အာဇီဝဆိုတာအနေပဲသက်ဝင်ရှင်တန်တဲ့အနေပဲဒီအနေအားလည်းပဲနေနေကြတာပဲအဲ့တော့သမာတဲ့အပြောသမာတဲ့အလုပ်သမာတဲ့အနေနောက်တစ်ခါတယောက်နဲ့တယောက်ပေါ်မှာအကျိုးသားလုံးလာတယ်လဲထားပြီးနေကြတာပဲတတိတွေလည်းပဲနှုံးနှုံးကြားကြားနဲ့ထားနေကြတာပဲနောက်သမာဓိမာတိလို့ဆိုတဲ့သိက္ခာပိုင်းဆိုင်ရာတွေလည်းပဲကောင်းတဲ့ကောင်းဖြစ်အောင်ဆိုတာမကောင်းတဲ့မကောင်းဖြစ်အောင်လားသိက္ခာနေကြတာပဲဒီလိုပြောမယ်ဆိုရင်လူတယောက်ကလူတယောက်ဆက်ဆံတယ်ဆိုတာအဲ့ဒီဆက်ဆံတဲ့လူတိုင်းဟာမြင်လဲမြင်ပြီးတော့ဆက်ဆံတယ်တွေးရင်လဲတွေးပြီးဆက်ဆံတယ်ပြောရင်လဲပြောပြီးဆက်ဆံတယ်လုပ်ရင်လဲလုပ်ပြီးဆက်ဆံတယ်နေရင်လဲနေပြီးဆက်ဆံတယ်ကြိုးစားမှုနှိုးချမှုသိက္ခာမှုတွေကိုလည်းပဲထားပြီးတော့ဆက်ဆံတယ်အဲ့တော့လူတယောက်ကလူတယောက်ကိုဆက်ဆံတယ်ဆိုတာဒီတိုင်းတိုင်းပြေပြေတုံးတုံးကြီးဆက်ဆံနေတာမဟုတ်ပါဘူးမြင်ပြီးတော့တွေးပြီးတော့
ပြောလို့နေပြီးတော့ကျူတာနိုးကြစိတ်ထားပြီးတော့တမျိုးမျိုးနဲ့ဆက်ဆံကြတာပါလို့ပြောကြတယ်ဒီတော့ကျွန်တို့ဘုရားကပြောခဲ့တဲ့တရားဆိုတဲ့သူ့ရဲ့လမ်းကြောင်းရှိတယ်မိမိမှမသိဘူးဒါတရားတကယ်တမ်းတရားကြီးပြောတာလားလို့ဆိုမဟုတ်ပါဘူးဗျာကျွန်တို့နေစင်းနေမှုပြုလို့နေတဲ့အရာတွေကိုပြောတာပါပေါ့နေစင်းနေမှုပြုလို့နေတဲ့အရာတွေကဘာတွေတော့မြင်နေတွေ့တယ်ပြောတယ်လုပ်တယ်နေတယ်ကျူတာတယ်နိုးကြ
မတမာတဲ့အပြောအလုပ်အနေမတမာတဲ့ကြိုးစားမှု노ကြမှုစိတ်ထားမှုတွေဆိုရင်တော့အဲ့ဒါတရားပြတ်တယ်ဒါမတရားဘူးဟောဒီတော့ဘာဖြစ်မလဲလို့ဆိုတော့တရားတဲ့ဒီဆက်ဆံမှုဖြစ်အောင်တွေ့တမာတဲ့အမြင်အတွေ့တမာတဲ့အပြောအလုပ်အနေတမာတဲ့ကြိုးစားမှု노ကြမှုစိတ်ထားမှုဒီချက်ဒီချက်နဲ့ဒါခင်ဗျားတို့ကဖြစ်အောင်ပြုပြင်ကြောင်းလဲပြီးနေထိုင်သွားပြီလို့ထင်တော့ဘုရားရဲ့လမ်းကြောင်းတိုင်းခင်ဗျားတို့ကလိုက်လျှောက်တဲ့သူတွေလို့ဒီလိုပြောရတာကိုယ့်ကိုယ်ကိုတမာတဲ့အမြင်အတွေ့လားမတမာတဲ့အမြင်တွေ့လားမရှိနေဘူးတမာတဲ့အပြောအလုပ်အနေရှိရလားမတမာတဲ့အပြောအလုပ်အနေရှိနေသလားလို့ဆိုတာမရှိသေးဘူးကျွတ်တော့တရားသတိထားမှာဆိုတာဒီလောက်ကလေးသတိထားမှာပဲနော်မတမတမာတဲ့ကြိုးစားမှု노ကြမှုစိတ်ထားမှုတွေရှိနေသလားတမာတဲ့ကြိုးစားမှု노ကြမှုစိတ်ထားမှုပဲရှိနေသလားလို့ဆိုတာကျွတ်တော့သိစေရလိမ့်မယ်အဲ့ဒါဘူးလို့ဈေးတော့လေဒါခက်ခဲတဲ့အရာပေါ်လို့ပြောရမှာလားအဲ့တော့အဲ့လိုမျိုးလို့ခက်ခဲရမယ့်အရာမဟုတ်တာကိုခက်ခဲတဲ့အနေထားမျိုးကြီးဖြစ်နေတာမျိုးမဖြစ်ရလေော့ဒါကျွတ်တို့လမ်းညွှန်ကြရမယ်အဲ့တော့တမာတဲ့အမြင်ဆိုတာဘာလဲမတမာတဲ့အမြင်ဆိုတာဘာလဲတမာတဲ့အတွေးဆိုတာဘာလဲမတမာတဲ့အတွေးဆိုတာဘာလဲတမာတဲ့အပြောနဲ့အလုပ်နဲ့အနေနဲ့မတမာတဲ့အပြောအလုပ်နေရည်ဆိုတာဘာ၄လဲတမာတဲ့ကြိုးစားမှု노ကြမှုစိတ်ထားမှုနဲ့မတမာတဲ့ကြိုးစားမှု노ကြမှုစိတ်ထားမှုဆိုတာဘာတွေလဲဒါကျွတ်တို့ကိုယ်ပဲပြတာဆွဲကြရလိမ့်မယ်အမြင်ဆိုတာတော့ကျွတ်တို့အတိကြပြီကိုမိတ်စေတရားရောက်ရှိတယ်ကိုရံသူတရားရောက်ရှိတယ်ဒီရံသူတရားရောက်ပေါ်မှာကိုကအမြင်ရှိဘယ်လိုမြင်တယ်လဲဆိုကောင်းတဲ့အမြင်မြင်သလားမကောင်းတဲ့အမြင်မြင်သလားတမာတဲ့အမြင်မြင်သလားမတမာတဲ့အမြင်မြင်သလားပေါ့လေအဲ့လိုပဲသူ့အကြောင်းကိုတွေးပြီလို့ဆိုရင်လည်းပဲတွေးရတာသမားရဲ့အတွေ့အကြုံတွေ့တာလားမသမားရဲ့အတွေ့အကြုံတွေ့တာလားလို့ပြတာဒါကျွတ်တို့စီစစ်ကြည့်အောင်ပဲဒီနေရာမှာကျွတ်တို့ကသမားရဲ့အတွေ့ဆိုတာဘာလဲလို့ရှင်းဦးသိနေဖို့လိုအပ်တယ်သမားရဲ့အမြင်ဆိုတာဘာလဲလို့ဆိုတာရှင်းဦးမြင်နေဖို့လိုအပ်တယ်တကယ်လို့သမားရဲ့အမြင်နဲ့သမားရဲ့အတွေ့ဆိုတာဘာလဲမသမားရဲ့အမြင်နဲ့မသမားရဲ့အတွေ့ဆိုတာဘာလဲလို့မှကျွတ်တို့သိနေပြီးသားမရှိဘူးလို့ဆိုရင်တော့ကိုကိုကိုဘယ်လိုပဲသမားရဲ့အမြင်အတွေ့တွေကိုဖြစ်သိခြင်းမြင်မယ်လို့လည်းပဲတကယ်သမားရဲ့အမြင်တွေဖြစ်လာမှာမဟုတ်ဘူးလို့ဒီလိုပြောရအောင်အဲ့တော့တမာတဲ့အမြင်ကိုကျွတ်တို့လက်ဖွင့်ကြအောင်တမာတဲ့အမြင်ဆိုတာဘာလဲမတမာတဲ့အမြင်ဆိုတာကဘာလဲလို့ဒီလိုမျိုးပြောရမယ်မတမာတဲ့အမြင်ဆိုတာကိုကျွတ်တို့ပထမလက်ဖွင့်ပေးမယ်မတမာတဲ့အမြင်နဲ့လက်ဖွင့်တယ်လို့မတမာတဲ့အတွေ့လည်းကျွတ်တို့လက်ဖွင့်ရမှာပေါ့တကယ်လို့များမတမာတဲ့အမြင်နဲ့မတမာတဲ့အတွေ့ဆိုတာတွေကိုလက်ဖွင့်သွားပြီလို့ဆိုလို့ရှိရင်မတမာတဲ့အပြောအလုပ်အနေနဲ့ကြိုးစားလို့ကြစိတ်ထားတွေကိုလည်းပဲလက်ဖွင့်ပါပါတကယ်လို့များမတမာတဲ့အပြောအလုပ်အနေနဲ့ကြိုးစားလို့ကြစိတ်ထားတွေကိုလက်ဖွင့်သွားရင်တမာတဲ့အပြောအလုပ်နဲ့အနေနဲ့ကြိုးစားလို့ကြစိတ်ထားတွေလည်းပဲလက်ဖွင့်သွားမှာပါလို့ဒီလိုပြောနေတယ်ဒီတော့မတမာတဲ့အမြင်ကိုကျွတ်လို့လက်ဖွင့်မယ်မတမာတဲ့အမြင်ဆိုတာဘာလဲလို့ဆိုလို့ရှိရင်အစွန်ကတော့အစွန်ရောက်တဲ့လမ်းနှလမ်းကိုကျွတ်လို့ဒါအနေနဲ့ပဲဖွင့်ပေးခဲ့ပါတယ်အစွန်ရောက်တဲ့လမ်းနှလမ်းကိုအနေနဲ့ပဲဖွင့်ပေးခဲ့ပြီဖြစ်တဲ့အတွက်ဒီအစွန်ရောက်တဲ့လမ်းနှလမ်းရဲ့အနေနဲ့ပဲသိပြီးသွားကြပြီလို့ရှင်းပါတယ်ကာမအာယုန်တွေရဲ့ဆန္ဒပေးတဲ့ဆန္ဒဒုက္ခတွေကိုညှိကတာကိုတတ်တတ်ပြီးတော့ဖြည့်ဆည်းတဲ့လုပ်ငန်းမျိုးနောက်ကိုလိုက်လုပ်နေတာဟာလည်းပဲအသွင်ရောက်မှုတစ်ခုလို့ဆိုတာမျိုးတစ်လုံးတစ်လုံးနဲ့ကျုပ်တို့ပြန်ပြောရမယ်။နောက်ထပ်အသွင်ရောက်မှုတစ်ခုကိုပြောရမယ်ဆိုရင်တော့ယူပနဲ့အာယူပတွေကိုကောင်းလာတယ်ဆိုပြီးကလာပွားများပြီးနေတဲ့လုပ်ငန်းကိုလည်းပဲဒါအသွင်ရောက်မှုတစ်ခုလို့ပြောရမယ်။ကောင်းပြီဒါလို့ဆိုရင်မတမာတဲ့အမြင်ဆိုတာပါလေ။ဒီအသွင်ရောက်မှုတစ်ခုကိုကောင်းပြီသူမြင်တဲ့အများအမှန်တမာတဲ့အမြင်ပေါ်လို့ဒီလိုပြောရမယ်အစွန်ရောက်တယ်လို့ဆိုပါတော့ဒီအစွန်ရောက်တာနေရာမတမာတာကြီးပေါ့အဲ့ဒီမစွန်အစွန်ရောက်မှုနှစ်ခုကနေလွန်ရောက်တဲ့ဟာလေလတ်လို့ဆိုတော့ဒီလေလတ်ဟာအစွန်ရောက်မှုနှစ်ခုမဟုတ်တာကနေပြီးတော့မြင်တဲ့အမြင်ပဲဖြစ်မှာပေါ့လို့ဒီလိုပြောရမယ်အဲ့တော့သမာတဲ့အမြင်ဆိုတာဘာလဲလို့မေးရင်တော့မတမာတဲ့အမြင်ကလွတ်တာလို့ဆိုတော့မတမာတဲ့အမြင်ကဘာလဲ
အဲ့ဒီကံကမှုနှစ်ခုအပိုင်းဆိုင်ရာမြင်တဲ့အမြင်လေးလို့ပြောအစွမ်းရောက်မှုနှစ်ခုအပိုင်းဆိုင်ရာမြင်တဲ့အမြင်လေးဆိုတာအစွမ်းရောက်မှုနှစ်ခုရဲ့ပထမအစွမ်းရောက်မှုကအဲ့ဒါကလေကာမတုခဏိကနိယောကအစွမ်းရောက်မှုကာမတုခဏိကနိယောကအစွမ်းရောက်မှုလို့ဆိုတာအခြင်းအနိုင်ရတာအတွေ့အထိလို့ဆိုရဲအာယုဏဘကာမဂုဏ်တရားတွေနဲ့ဆက်တာပြီးအဲ့ဒီအာယုဏဘကာမဂုဏ်တရားတွေကပေးတဲ့ချမ်းသာဒု
lu lu mien le ya ai lu myo mien na ha raw yin ma ta ma le mien lu myo pyo a ai lu le gele da la ma ta ma le mien a lu so raw kaung mi de lu so ye ka ma raw mho bu yu ba ne a yu ba a twi ri ko pe chit de lu ngan me chit phi yau de ko phyo chit de lu ngan me chit phi ai lu ngan ko lou ni ya da ha do pya a lo nyin yi de lu ngan chit de lu tu mien ne Elu tu mien le be tu mien na haro pian ada kilo kan niyoga asun yauk de amien elu phit de twa kama dukkhan li ga niyoga asun yauk de amien ne ada kilo ma niyoga asun yauk de amien ai amien na khu haro pian da matama le amien ma lo tu pyo chin da matama le amien pyo wa da lwe lo chu tu matama le amien ko yin pyo ni da ba di matama le amien ko chu tu wa ti pi twa bi lo sin lo matama le amien pho wu be bo ตมะเรียนนี่ก็บาผิดเลยเลยคือจริงอะคุณน่ะเปล่าเลยตามะทุกขังนี่การนี้โยคะอัตตกิเลสมะทานนี้โยคะที่อนุโยคะเนี่ยบาผิดเลยอสวนหยอดเนี่ยลั่นจองนึกขึ้นพอที่อสวนหยอดเนี่ยอาทุมุนึกขึ้นมานี้พี่รอล้นหยอดเนี่ยอเมียนหาတော့ဖြင့်ตมะเรียนอเมียนมาหลุပြောอ่ะตมะเรียนอเมียนสุดาถ้าเนี่ยเดี๋ยวโลเว้ยนักเกียรติสุดะเจ้าเนี่ยไม่นานเนี่ยเว้ยพี่ก็มาล่ะหลุပြောเสียอธิบาย တကယ်တော့ကာမဝါဒကာမညာတမာရဲ့အမြင်ပါပဲလို့ပြောကြတယ်။ကာမညာတမာရဲ့အမြင်ပါပဲလို့ပြောကြတယ်။ကာမဝါဒလို့ဆိုရင်ကာမညာဘယ်လိုဟာလဲလို့မေးရင်ခုနကကာမတုခံလီကံယောဂအမြင်ကသမုဒိတ္တအမြင်။နာကောင်သူကောင်ပုဂ္ဂိုလ်ကောင်တရားကောင်ယောက်ျားကောင်မိန်းမကောင်နေရှိတယ်။အဲ့လိုရှိပြီးနောက် ไอ้ตัวเนี่ยโดเนี่ยดูดาธิบะဖြစ်တယ်ဒါသာသမီးဖြစ်တယ်အာဒါကတော့မရားဖြစ်တယ်ဒါကတော့လင်းဖြစ်တယ်အသရှိတဲ့ဖြစ်အဲ့လိုမျိုးအပိုင်းဆိုင်ရာတွေနဲ့သိပြီးနေတဲ့အသိနဲ့အဲ့ဒီထဲကနေပြီးတော့အဖတ်ဆယ်ပြီးတော့ထွက်လာတဲ့လုံမှာကာမရင်တာသမုဒိတ္တလုံမှာပေါ့နောက်တစ်ခါအာဒါကိလမထာနိယောဂအမြင်ကတော့ယူပလုံမှာနဲ့အာယူပလုံမှာဆိုတော့ယူပလုံမှာမဲ့ဖြစ်ဖြစ်အာယူပလုံမှာမဲ
ari amienga no ari amienga le be ada kilo bata yoga amien so dutiya swan yaut de longan de khu paw aku lo so ye ari ya tissa lo so ye kama wara ga ro paramatta tissa amien le mho khu ari ya lo samudi tissa le be mho khu lo dilo pyaw a me samudi tissa amien chin de kama dukha lika yoga amien le mho khu paramatta tissa lo so ye ada kilo bata yoga amien le mho khu aku wa ga ari ya tissa amien lo so ye kama wara amien ဒီနေရာလေးမှာဒီလိုကလေးပြောနေလို့နားလည်းနေရှုပ်နေနေကြမလားပေါ့ဒီထဲမှာနားထဲမှာမရှုပ်အောင်လို့ကျွတ်တော့ပြောရမယ်ပြောရမယ်လို့ဆိုလို့ရှိရင်ကာမတုခံလိကံယောဂအမြင်ကလူအမြင်အတ္တကိလေသာယောဂအမြင်ကတော့တတ်အမြင်မပြောပါဘူးလူကျက်လိုက်လို့တသတိပြတ်သွားပြီလို့ဆိုလို့ရှိရင်တော့ဒါတတ်တိဖြစ်သွားတော့တာပဲလေပထဝီအာဘောတေရောဝါယောဆိုတဲ့တတ်တိဖြစ်သွားတော့တာပေါ့အဲ့ဒီတတ်အမြင်ကအတ္တကိလေသာယောဂအမြင် เออตมุติอมีนะกามตุขังลิกะนิโยคะอมีนก้าวมีดุโลสุเยดีมิจิมะปฏิวะดาโลสุเรตัตติยะอมีนဖြစ်တယ်ญัสสะพะยาเยอมีนอ่ะบาอมีนโนโลไม่เยอริยะติสสะอมีนอริยะติสสะอมีนน่ะบาอมีนโนสุแล้วกามวาระอมีนกามวาระอมีนโลเนี่ยชื่ออ่ะเทศะล่ะโลเค้าเนี่ยรู้จริงๆก้าวจริงๆจ้ะตะเกเรากระเนี่ยรู้ก็จริงๆจี้มาดาเลยติยะไปจ้ะเนาะรู้อมีนเย รู้สึกบ้างขึ้นเนี่ยด้านอมีเนี่ยคุณอ่ะอสวนยอกอมีนักขึ้นเนี่ยนัมเมรีเนาะรู้อมีนะกามตุขังลิกานิโยคะอสวนยอกอมีนแล้วก็ด้านอมีนะอัตตกิเลสวะทานิโยคะอสวนยอกอมีนรู้อมีเนี่ยด้านอมีเนี่ยโหลโดยอมีนักขึ้นเนี่ยชื่อเทศะล่ะสุดแล้วกามอมีนสุดเลยชื่อไปได้ด้านอมีนะรู้อมีแม้หมดหูล่ะครับเนี่ยกามอมีก็ด้านอมีแม้หมดหูล่ะครับเนี่ยพอเปล่าจริงๆเลยมั้ยครับเพราะฉะนั้นกามเนี่ยแหละจัดแท้บาเราเลยสุดแล้วจัดแท้ถั่วแท
ကျွန်တော်လည်းလူကလောက်တာပဲဆိုတော့လူတဲ့ဆွဲဆိုရင်လည်းသိနေတာကြတယ်ဗျာကမ္မတုခံမိကံနေယောဂဓမ္မတော့လည်းအတန်းမြင့်ဆိုတာလူမြင်ပဲဒါမှမဟုတ်လို့ရှင်လည်းတန်းမြင့်ဖြစ်တယ်အတ္တကိလေသာနေယောဂမြင့်ရှိတယ်တို့လည်းအတန်းမြင့်ဆိုတာတန်းမြင့်ပဲဆက်တယ်မှာပေါ့တကယ်တော့ကံကအမှုပါလို့ပြောနေတယ်အဲ့ဒီလူကပြုလို့လိုက်တဲ့အမှုလူကပြုလို့လိုက်တဲ့ကောင်းတာအတွက်လုပ်လိုက်တဲ့အမှုလားမကောင
်ရှင်းရှင်းကြည့်မယ်ဆိုရင်လူကကောင်းတာကိုလုပ်တယ်လို့ဆိုလို့ရှိရင်ဒီသူလူကောင်းလို့ပြောရဒီသူလူကောင်းလို့ပြောရလို့မလို့အများအကောင်းနေမှာလားလို့မေးအော်တော်ကြမကောင်းတာကိုသူကလုပ်ပြီလို့ဆိုတဲ့အခါကျတော့ဒီသူကလူဆုံးတဲ့ရှင်းခြင်းမှရှိမယ်လူရဲ့အမှုဆိုတာလူစီမှာပဲရှင်းခြင်းနဲ့ရှိရှင်းခြင်းနဲ့ရှိမယ်လူရဲ့အမှုဟာလူစီမှာရှိခြင်းလည်းရှိမယ်။လူရဲ့အမှုဟာလူစီမှာရှိခြင်းမှလည်းရှိမယ်။အဲ့တော့တကယ်လို့ကလူနဲ့လူအမှုဟာအတူတူလို့ဆိုတာပြောခြင်းရဲ့လူရှိသမျှရှိအဲ့ဒီလူအမှုဟာရှိနေရလိမ့်မယ်ဗျာ။လူရှိသမျှရှိလူအမှုဟာရှိနေရမယ်လို့ဆိုရင်တကယ်ရှိသလားလို့ပြောတော့လူတော့ရှိပြီလူအမှုရှိခြင်းမှရှိတယ်။အဲ့လိုမျိုးဖြစ်တဲ့အတွက်လူနဲ့လူအမှုဟာတခြားစီပါလို့ဒီလိုပြောရမယ်။အဲ့တော့ဒီလူအမှုကိုပါဠိလိုပြောလိုက်ရင်တော့ကာမလို့ပြောရမှာပေါ့အမှုလို့လည်းသိပဲရောက်ပါတယ်ကာမဆိုတဲ့စကားကအမှုပေါ့အမှုလို့ဆိုတာဒါလှုပ်တယ်လှုပ်တယ်တော့အမှုမဟုတ်ဘူးပေါ့ဗျာဘယ်လိုလုပ်တော့အခုခေတ်မှာယုံကန်ကနာတွေကိုရောက်တယ်လို့ဆိုတဲ့ကိစ္စတွေကိုဘာလို့ပြောရတယ်လဲလို့ဆိုတော့အမှုလို့ဒီလိုပြောရတယ်အမှုလို့ပြောရတယ်လို့ယုံကန်ကနာရောက်တဲ့ဟာမှအမှုနော်လှုပ်တာလည်းအမှုမဟုတ်ဘူးလို့ပြောရတယ်အဲ့လိုမျိုးလိုပဲကျုပ်တို့ကံမပဒမြောက်တယ်လို့ဆိုတဲ့အကြမ်းကအမှုလို့ပြောမယ်နော်လူပြောတိုင်းလုပ်တိုင်းကိုအမှုလို့ပြောမှာတော့မဟုတ်ဘူးလို့ဒီလိုပြောရမယ်ဒါဒါလေးကတော့သကပူလေးလို့ခုနစကားကိုပြန်တော့မယ်ဆိုရင်အမှုဆိုတာလူမဟုတ်ဘူးလို့ဆိုတာကိုပြောပြအောင်နည်းနည်းပြောနေတာနောက်တစ်ခါအမှုဆိုတာတမ်းမဟုတ်ဘူးလို့ဆိုတာကိုလည်းပြောပြအောင်ပြောနေရမယ်တမ်းဆိုတာကအပေါင်းပစ္စည်းကြီးအဲ့လိုပစ္စည်းကြီးဖြစ်တဲ့အတွက်ဒီတက်တဲ့ကနေပြီးတော့ទីချပြီးတော့လူရဲ့အမှုလေးတက်တက်ကိုလာလဲလို့ပြောတယ်လို့ဒီလိုမျိုးလေးပတ်သားပေးကြပါအဲဒါလို့ဖြစ်တဲ့အတွက်ဒီအမှုအမှုဆိုတာတွေဟာတန်နေပါပဲလို့ဟောအမှုအမှုဆိုတာဓာတ်နေပါပဲလို့ဒီလိုမျိုးထင်နေတဲ့လူကရှင်းတတ်တယ်အမှုအမှုဆိုတာလူတွေပါပဲလို့အဲဒါလိုမျိုးထင်နေတဲ့လူတွေကလည်းပဲရှင်းတတ်ကြတယ်လေအမှုကလူမဟုတ်ဘူးအမှုကဓာတ်လည်းမဟုတ်ဘူးအမှုကဓာတ်မဟုတ်တဲ့အတွက်ဒါအမှုကိုကျုပ်တို့တရားနေပြီးပြောရမှာအားရတယ်။အဲဟုတ်ပြီလား။ကြည့်ပြဆက်လာလိုက်ကြအောင်နော်။အမှုဆိုတာကဇမ်းမဟုတ်တဲ့အတွက်အတ္တကိလေသာညောကမဟုတ်ဘူး။အမှုဆိုတာလူမဟုတ်တဲ့အတွက်ကာမတုခဏလေးကညောကမဟုတ်ဘူး။အဲတော့ကာမတုခဏလေးကညောကလမ်းနဲ့အတ္တကိလေသာညောကလမ်း။ဒီနှလမ်းကလွတ်တဲ့လုပ်ငန်းကတော့ကာမဝါဒပါပဲလို့ဒီလိုပြောချင်ပါတယ်။အဲ့ဒီကံမဝါဒကိုကျုပ်တို့ဘုရားကနေပြီးတော့ပြောတဲ့အခါကျတော့ဘာဖြစ်တယ်လဲ။တမာတဲ့အမြင်တမာတဲ့အတွေ့တမာတဲ့အပြောအလုပ်အနေနဲ့တမာတဲ့ကြိုးစားမှုလိုချမှုသိမ်းထားမှုလို့သူပြောပါတယ်။ဒါဆိုတမာတဲ့အမြင်ဆိုတာဘာလဲလို့ဆိုလို့ရှိရင်ဒီအမှုတွေအပေါ်မှာဒုက္ခဖြစ်တဲ့အမှုတွေအပေါ်မှာဒုက္ခဖြစ်တဲ့အမှုလို့ပြီးပြင်းပြင်းမြင်တာဟာတမာတဲ့အမြင်ပါ။ဒုက္ခဖြစ်တဲ့အမှုတွေကဘယ်သူလဲလို့ဆိုလို့ရှိရင်တော့မတမာတဲ့ဒီအတ္တကိလေသာနိရောဓလံကာမတုခဏလေကနိရောဓလံအဲ့ဒီလံနှစ်လံဖြစ်တဲ့မတမာတဲ့အရာတွေပါဒီမတမာတဲ့အရာတွေအပေါ်မှာမြင်တဲ့အမြင်ဆိုလို့ရှိရင်တော့မတမာတဲ့အမြင်ဒီမတမာတဲ့အမြင်ညာတော့ဖြင့်ဒုက္ခရောက်စေတတ်တဲ့အမြင်တွေပဲဆိုပြီးသူကမြင်တာဖြစ်တဲ့အတွက်သူ့တမာတဲ့အမြင်လို့ပြောပါမယ်ဒီလိုမျိုးတမာတဲ့အမြင်ကိုခင်ဗျားတို့ခေါ်နိုင်ကြပြီလို့ဆိုလို့ရှိရင်တမာတဲ့အတွေ့ဆိုတာလေတမာတဲ့အမြင်ကိုပဲကြည်ကြည်တတ်တဲ့အမြင်ဖြစ်သွားအောင်အနှံ့ချောက်ချက်ချောက်ချက်ကာလရည်နဲ့လည်းပဲနှံ့အောင်ဖြတ်မယ်။ခန္ဓာရည်နဲ့လည်းပဲနှံ့အောင်ဖြတ်မယ်။ပယောဂရည်နဲ့လည်းပဲနှံ့အောင်ဖြတ်မယ်။ကာလရည်နဲ့ပြောင်းနှံ့အောင်ဖြတ်မယ်လို့ဆိုတာအခုပိစုံပံမြင်တယ်။ပိစုံပံမြင်တာကိုအတိတ်တွေလည်းပဲကြံဆန့်ကြည့်မယ်။ရှင်းနာကတ်တွေကိုလည်းပဲဆန့်ကြည့်မယ်။ဟောဒါကာလရည်နဲ့ဖြတ်ကြည့်အတွေးပေါ့ဗျာ။နောက်တစ်ခါဒီအတွေးကကာလကာလလို့ပြီးတော့ဌာနနဲ့လည်းအခုဒီနေရာမှာမြင်တယ်။ဒီနေ့ဤရဲ့နေရာမှာလည်းပဲပြန့်တော့အောင်ဖြန့်ကြည့်မယ်ဒီနေ့ဝေးတဲ့နေရာမှာလည်းပဲပြန့်တော့အောင်ဖြန့်ကြည့်မယ်ဒီရဲ့အတွင်းကျတဲ့နေရာမှာလည်းပဲပြန့်တော့အောင်ဖြန့်ကြည့်မယ်ဒီရဲ့အပြင်ကျတဲ့နေရာမှာလည်းပဲပြန့်တော့အောင်ဖြန့်ကြည့်မယ်
ဲဒီလိုမျိုးဖြန့်ကျက်ချက်ကိုအတွေးလို့ပြောတာပါတမာရဲ့အတွေးပေါ့ဒီတမာရဲ့အမြင်ကိုနှံ့တော့အောင်ကာလဌာနဗျောကဖြန့်တာဘယ်တမာရဲ့အတွေးလို့ဒီလိုပြောတယ်လို့မှာပါအဲ့တော့မတမာရဲ့အတွေးရဲ့ကြောင်းများပေါ့မတမာရဲ့အတွေးဆိုတာကတော့ဘာလုံးလို့မေးရင်မတမာရဲ့အတွေးဆိုတာမတမာရဲ့အမြင်တွေကိုနှံ့အောင်ဖြန့်တာမတမာရဲ့အတွေးပါပဲမတမာရဲ့အမြင်တွေကဘယ်သူတွေတုံးလို့ဆိုတဲ့အခါကျတော့ခုနကကာမတုခံလေးကနိရောဂအဒီနဲ့အတ္တကိလေသာနိရောဂလမ်းနေဟာအဲ့ဒီလမ်းနေအကြောင်းမြင်တာမတမာရဲ့အမြင်တွေပါပေါ့ဒီမတမာရဲ့အမြင်တွေကိုနှောင့်ရှောက်ပြီးတော့ကာလဌာနပြောကနေဖြန့်တဲ့အခါကျတော့မတမာရဲ့အတွေးတွေပါလို့သူပြောရမှာအဲ့ဒီမတမာရဲ့အတွေးတွေကိုအတွေးတွေရှိတဲ့အတိုင်းသူစကားပြောပြီလို့ဆိုတဲ့အခါကျတော့သူပြောတဲ့စကားတွေကမတမာရဲ့စကားတွေဖြစ်နေမှာပေါ့အဲ့ဒီမတမာတဲ့စကားတွေဖြစ်တဲ့အတွက်ဒီစကားကိုတော့မတမာတဲ့အပြောလို့ပြောပါမယ်။အဲ့ဒီမတမာတဲ့အပြောတွေမဟုတ်တဲ့အပြောတွေကတော့တမာတဲ့အပြောတွေပါ။တမာတဲ့အမြင်မြင်ထားတဲ့သူကတမာတဲ့အတွေးကိုတွေးပြီ။တမာတဲ့အတွေးတွေးမိတဲ့သူကတော့တမာတဲ့အပြောကိုပဲသူပြောပြီလို့ဒီလိုပြောရမှာပါ။တမာတဲ့အပြောဆိုတာဘာတွေလဲလို့မေးရင်တော့မတမာတဲ့အပြောမဟုတ်တာတွေလို့သူပြောမှာပေါ့။မတမာတဲ့အပြောဆိုတာဘာလဲလို့ဆိုရင်ရေပုံရပြုလို့တကယ်တော့မှသိကြတယ်ဘယ်လိုတိကျတယ်လို့ဆိုရင်ဟာတယောက်ကိုတယောက်လိန်ပြောမယ်တယောက်ကိုတယောက်ဆဲပြောမယ်တယောက်ကိုတယောက်ဂုံးတိုက်ပြောမယ်တယောက်နဲ့တယောက်အတင်းချင်းနေပဲပြောနေမယ်ရှင်တော့ဒါတွေကမတမာတဲ့အပြောတွေလို့ဆိုတာတိကျပြီတာဒီပြောမျိုးကတော့ရက်ခဲကတော့ပြီးနေတဲ့အထိမတမာတဲ့အပြောလို့ဆိုတာတိကျပြီတာတကယ်တော့မတမာတဲ့အပြောကဒီလောက်ပဲလားလို့ဆိုလို့ရှိရင်ကတော့မဟုတ်ဘူးတချို့အကြောင်းအရာတွေမှာမှန်မှန်တန်တန်တော့ပြောခြင်းပြောလိမ့်မယ်အကျိုးရှိအောင်လည်းပြောခြင်းပြောလိမ့်မယ်ကျိုးကျိုးမိန်မိန်လေးပြောကြည့်ရင်တော့ပြောလိုက်မယ်အဲ့လိုမျိုးလို့ပြောတော့တောင်းပါဒီပြောတဲ့အပြောတွေမှာသူကနေပြီးတကလားရည်ရွယ်ချက်မှားကြီးတွေနဲ့တမာတဲ့အပြောကိုပြောတာမျိုးတွေရှိနိုင်တယ်ရည်ရွယ်ချက်မှားတွေနဲ့တမာတဲ့အပြောပြောတယ်ဆိုတာဘယ်လိုအားလဲလို့ဆိုလို့ရှိရင်အာငါတို့အခုလိုမျိုးလို့ပြောမှငါတို့သိပြီးတဲ့နောက်မှာငါတို့နတ်ပြည်ကိုရောက်မှာငါတို့သိပြီးတဲ့နောက်မှာနတ်ပြည်ရောက်ပြီးနတ်သမီးတက်ဖြစ်ရမှာတော့မို့နတ်သမီးတက်ရလိမ့်မှာလို့အဲ့လိုမျိုးလိုအမြင်မျိုးကိုသူကရည်ရွယ်ပြောင်းမှန်းပြီးတကလားတမာတဲ့အပြောတွေကိုပြောတယ်အဲ့လိုမျိုးမှန်တန်တဲ့အပြောတွေကိုပြောဦးတော့တောင်မှအကျိုးရှိတဲ့စကားတွေကိုပြောဦးတော့တောင်မှသူကရည်ရွယ်ချက်မှားကြီးနဲ့ပြောတာသူတစုံတစ်ခုကိုရကျင်တာလူကျင်တာတော့မို့ကြောက်ရွံ့တာကြောက်ရွံ့တာဆိုတော့အဲ့နာမတမာတဲ့အပြောတွေကိုပြောလိုက်တော့ကြာမရဲကြကုန်တော့ပဲမမှန်တဲ့စကားပြောရင်မရဲကြကုန်တော့ပဲတော့ကြာဆဲဆဲဆိုဆိုပြောရင်မရဲကြကုန်တော့မယ်နဲ့မရဲတော့ဘူးကြောက်တာနဲ့ပဲသူကလိမ်မပြောဘူးဆဲမပြောဘူးဂုံးတိုက်မပြောဘူးအဲ့ဒါလိုလိမ်မပြောဆဲမပြောဂုံးတိုက်မပြောအပြင်းတင်းမပြောတာတော့ကောင်းပါရဲ့ကောင်းမယ်လို့လည်းသူမရဲကြောက်လို့ပြောတာဖြစ်တော့အဲ့ဒီလိုမျိုးလိုမတမာတဲ့အပြောတွေကိုမပြောဘဲနဲ့လိမ်မပြောဆဲမပြောဂုံးတိုက်မပြောအပြင်းတင်းမပြောအဲ့ဒါလိုမပြောတာတွေဟာဒါလည်းပဲမတမာတဲ့အပြောပါပဲလို့ဒီလိုပြောရတယ်အဲ့တော့မတမာတဲ့အပြောဆိုတာလည်းပဲနည်းနည်းတော့ကလေးပြန်ထားပေးကြပါမှန်တမ်းနေဦးတော့တောင်မှဒီကြက်မှားပြီးတော့မှန်ကန်သိမြတ်ပြီးအကျိုးရှိတဲ့စကားတွေပြောနေဦးတော့တောင်မှဒီကြက်မှားပြီးကြလားမှန်ကန်သိမြတ်တဲ့စကားတွေကိုပြောမယ်ဆိုရင်သူလည်းမတမာတဲ့ပြောပါပဲတကယ်လို့မှန်ကန်မသိမြတ်တဲ့စကားတွေကိုပြောရင်တော့မပြောနဲ့တော့မတမာတဲ့ပြောပါလို့ဘယ်လိုပြောရလဲဒါဖြင့်မတမာတဲ့အလုပ်တွေမတမာတဲ့အနေတွေရောလို့မေးရင်မတမာတဲ့အလုပ်ဆိုတာကတော့တယောက်နဲ့တယောက်ဆက်ဆက်တဲ့ကမှဒါကြောင့်တခုပေးခြင်းယူခြင်းအစာကြီးဖြင့်လောက်ရပါတယ်ဒါမှမဟုတ်လဲခိုးခြင်းဆိုးခြင်းအစာကြီးဖြင့်လောက်ရပါတယ်စက်ခြင်းဖြတ်ခြင်းမှားရင်းခြင်းပေါ့လေဒါတွေလောက်ကြတယ်ဒါတွေဆိုရင်မတမာတဲ့အလုပ်တွေဆိုတာပြကြပြီတာဒါလောက်ပဲမတမာတဲ့အလုပ်လားလို့မေးလို့ရှင်တော့ဖြင့်သူများပြည့်စည်မကုန်ဘူးသူများကိုပေးကမ်းတော်ပေးကမ်းနေတယ်အာသူများအဲ့မတတ်ဘူးသူများကိုကူညီတော်ကူညီနေတယ်လောက်ပါလိမ့်မယ်အဲ့လိုပဲသူများအာရုံငါးပါးကိုမှားဘူးမမှားမရင်းဖြစ်ရလျောင်းကူညီတော်ကူညီတောင်းချောက်သေးတယ်ပေါ့လောက်ပါလိမ့်မယ်အဲ့လိုလုပ်တဲ့အခါမှာရွယ်ချက်မှန်နဲ့လုပ်ဖို့လိုပါတယ်။ရွယ်ချက်မှန်နဲ့လုပ်ဖို့လိုတာလုပ်ဖို့လိုတာမှရွယ်ချက်မှန်နဲ့မလုပ်ဘဲနဲ့ရွယ်ချက်မှားကြီးတွေနဲ့လုပ်မယ်ဆိုရင်တော့အဲ့ဒါလဲမတမာတဲ့အလုပ်တွေပါပဲလို့သူပြောရမယ်။ဒီလုပ်တွေကဘာတွေလဲဆိုရင်အာငါတို့သိပြီးနောက်ငရဲကတို့ရလေအောင်ငရဲမကြရလေအောင်တို့တော့ဖြင့်ပေးကမ်းမှလူတန်းမှဒါမှမဟုတ်လဲတို့ကတော့ဖြင့်တခါတဲ့အဲသူများတွေအသက်ချောင်အသက်ချီအောင်ကုညီမှမကြပါဒါမှမဟုတ်လို့ရှင်လည်းပဲသူများတွေမှာတခါတဲ့အဲအာယုန်တွေကိုလိုက်တန်းလုံယူတာတွေမဖြစ်ရလေအောင်တို့စောင့်ရှောက်ကြမှာကူညီကြမှာလို့အဲလိုမျိုးလို့လုံတော့ဒါမှလည်းသူမှလုံတော့မရဲကြောက်လို့လုံတာမရဲကြောက်လို့လုံတာမကောင်းဘူးလားလို့မေးရင်လုံတဲ့လုံကကောင်းပါရဲ့ကောင်းတဲ့အတွက်ကုသိုလ်လို့တော့ပြောရပါတယ်
ไอ้กูรู้ๆเปล่าไปแม้ดีโลลงได้แล้วอ่ะดาเนี่ยตมาได้อลุขึ้นบล่ะรู้สึกกูโตผิดตาเนี่ยแหละตมาได้อลุတော့ไม่ใช่ได้รู้เปล่าเนาะดาแล้วไม่ตมาได้อลุเว้ยตัวกันรู้เจ้ารู้ลงได้เจ้ารู้ลงไม่ก้าวรู้ล่ะลงไม่ก้าวมาเลยก้าวเนี่ยอลุขึ้นแต่ด้วยตู่ก้าวเนี่ยรู้တော့ပြောอ่ะแล้วไม่ตมาได้อลุတော့ไม่ပြောอ่ะรู้ๆပြောอ่ะ เออนั่นดิยောက်กินเนี่ยเราได้พี่น้องนั่นดิยောက်กินเนี่ยลุงนี่ยောက်กินเนี่ยนั่นดิเนี่ยรู้สิเลยนี่ข้างซ้ายอ่ะพวกด้วยทุกอันนี้พี่รอปีนั้นเนี่ยหลุดนั้นเนี่ยไอ้ตัวเว้ยตัวเนี้ยจะไปแตกสิเอากูหนีเลยไอ้ตัวမျိုးโหลลงไม่ได้แก้ตาอ๋อไม่ก้าวมุล่ะลูกนี่ก้าวเนี่ยก้าวไปสิเนาะตมาได้เอาลุขึ้นบล่ะลูกสิตมาได้เอาลุก็ไม่ผิดเลยวูลูกจะบอกอ่ะบาสิโหลเลยยีเยอะมากนี่ลูกไอ้ลูกยีเยอะมากเนี่ยลุดได้
ဆိုလဲဒါကျွန်တော်သိကြမှာပါ။တော့တမာရဲ့အနေတမာရဲ့အနေဆိုတာကတော့အနေဆိုတာကတော့စိတ်ထားပါပဲ။စိတ်ကနေပြီးတော့ကောင်းကောင်းမွန်မွန်လေးရှိနေရဲ့မျက်နှာနေနေနှာခါနဲ့ကိုယ်လက်ဟန်မှန်လေးလည်းကောင်းကောင်းမွန်မွန်လေးဖြစ်။စိတ်ကနေပြီးတော့ပုံပုံတုံးတုံးကြီးဖြစ်နေတဲ့ဇေယျမျက်နှာနေနှာခါကလည်းမဲမဲရွရွနဲ့ကျွတ်ကျွတ်တွန်းတွန်းနေနေဖြစ်။အဲ့လိုမျိုးလုပ်ဖို့ဝင်ကောက်ကောက်တွေနဲ့ဖြစ်ပြီးတော့နေတယ်လို့ဆိုရင်တော့ဒီအနေမျိုးကိုဒီလိုသက်ဝင်ရှင်းပါမှုမျိုးကိုတော့မတမာတဲ့အနေမျိုးမတမာတဲ့သက်ဝင်ရှင်းပါမှုမျိုးလို့ဒီလိုပြောရအောင်။ဒါပြောမယ်ဆိုရင်အမြင်ပိုင်းဆိုင်ရာနဲ့ပဲကြည့်ပြီးပြောရမယ်ပေါ့ဗျာ။ဆိုလိုတာကတော့စိတ်ကိုပြောတာဖြစ်ပေမဲ့လို့လေမနောကံလို့ဆိုတဲ့စိတ်ကလည်းမနောဆိုတဲ့အရာကြီးလည်းမြင်ရတာမဟုတ်တာဆိုတော့ဒီမနောရဲ့အရေးတွေကလည်းမနောဖြစ်တယ်လို့ပဲရုပ်တရားလည်းဖြစ်နေတာဆိုတော့ဒီရုပ်တွေကိုကြည့်လိုက်ကြားချင်းသိနိုင်တယ်လို့ပြောရမယ်။ဒီလိုစိတ်ပုတ်နေတဲ့ဆီမျက်နှာလည်းပုတ်နေတာပဲဒီလိုစိတ်ကကြီးနေတယ်လို့ဆီမျက်နှာလည်းကြီးနေတာပါပဲမျက်နှာရင်လည်းမကြပါဘူးတန်တဲ့ကိုယ်လည်းဟန်ပါနေလည်းပဲကြီးနေကြတယ်လို့သူပြောရမှာပါအဲ့လိုမျိုးဖြစ်တဲ့အတွက်ဒီတဏှာအာဇီဝလို့ဆိုတဲ့အခါဆိုတဲ့အားကလေးကိုတော့မနောကံရဲ့နာမည်ကလေးဖြစ်နေတယ်လို့ပြောတယ်လို့မှတ်သားပေးကြပါမနောကံရဲ့နာမည်ကလေးဖြစ်နေပြောပြတဲ့အခါမှာတော့ဒီမနောကံဆိုရင်လည်းပဲအမနောပဲရယူရမှာလားလို့ဆိုမဟုတ်ဘူးအနေရောရယူရမယ်အဲ့ဒါကိုဒါကြောင့်မလို့သမားရဲ့အနေလို့ဒီလိုသာပြောလိုက်တာဒီသမားရဲ့အနေဆိုတာလည်းသူမြတ်ဘုမအဘိဓာရီဖြစ်ဇာဘာရာရီဖြစ်အဲလိုမျိုးကြီးဖြစ်နေမဲ့ဆိုတော့ဒါမသမားရဲ့အနေပေါ့အဘိဓာဇာဘာရာတွေတော့မဖြစ်ပါဘူးအနာဘိဓာအဇာဘာရာလို့ဆိုတဲ့သူမြတ်ဘုမတင်စည်းကျင်တာလည်းမရှိဘူးဖြင်းစည်းကျင်တာလည်းမရှိဘူးလို့ဆိုတော့တောင်မှအဲ့ဒီတင်စည်းကျင်တာဖြင်းစည်းကျင်တာတွေကိုရှောင်ကြားတာကနောက်ကြီးရောက်ချင်းလို့ရှောင်ကြားတာလို့မရကြမှာကြောက်လို့ရှောင်ကြားတာလို့ဆိုရင်တော့ဒီပြင်းစည်းမှုဖြင်းစည်းမှုတွေမရှိပေမဲ့လို့လည်းပဲရည်ရွယ်ချက်မှားကြီးနဲ့ဒီပြင်းစည်းမှုဖြင်းစည်းမှုတွေကိုရှောင်ကြားတာဖြစ်တဲ့အတွက်ဒါလည်းမတမာတဲ့အနေပဲလို့ဒီလိုပြောရမှာဗျာအဲ့လိုမတမာတဲ့အနေတွေမဟုတ်တော့တဲ့ဟာကတော့ပြင်တမာတဲ့အနေပါလို့ပြောရမှာဒါလေးကိုပြန်ပြောလိုက်မယ်ဆိုရင်တမာတဲ့အနေရှိလာပြီဆိုရင်တော့တမာတဲ့အတွေးတွေကိုဖြန့်ပြီတမာတဲ့အတွေးတွေဖြန့်နေပြီဆိုရင်တော့လေတမာတဲ့အပြောတွေကိုပြောလာပြီတမာတဲ့အပြောပြောတဲ့လူကတော့တမာတဲ့အလုပ်ပဲလုပ်ပြီသမားရဲ့လို့လုံးတဲ့သူကတော့သမားရဲ့အနေကိုနေပြီအမြင်ကဥဆောင်ပြီးသွားလိုက်တာအကုန်လုံးသမားသွားတော့တယ်လို့ပြောရမှာပေါ့ဒီလိုမျိုးသမားရဲ့အပြောအလုပ်အနေတွေလုံးနေပြီလို့ဆိုတဲ့သူကသမားရဲ့ကြိုးစားမှုကြိုးစားတော့တာပေါ့ဒီထဲမှာနာပြောဆိုလုံးကန်နေထိုင်နေတာတည်းကသမားအောင်ပြောဆိုလုံးကန်နေနိုင်တယ်လို့သူသိကူးထားတဲ့အထဲကမှမသမားရာသက်စီကိုတဝေထိုးသွားပြီလို့ဆိုတော့အာဒါပြင်ရမှာပေါ့ဆိုပြီးတော့သူသမားရဲ့ကြိုးစားမှုသူကြိုးစားပြီမသမားရဲ့ကြိုးစားမှုမျိုးကိုသူမကြိုးစားဘူးအဲ့လိုပဲသတိထားတဲ့အခါမှာလည်းသူ့ကိုအဲသူ့ရဲ့စိတ်သူ့ရဲ့ခံစားမှုသူ့ရဲ့မှတ်သားမှုသူ့ရဲ့ဒီသဘောတရားပေါ့ဗျာဒါရီအပေါ်မှာဒီအချက်၄ချက်ပေါ့ဗျာသူကနေပြီးကြလားအပိဓာလို့ခေါ်တဲ့တကယ်တမ်းစိတ်ထိုးနေဖြစ်နေသလားဗျာဝါဒလို့ခေါ်တဲ့ဒေါမနတလို့ဆိုတဲ့တကယ်ပဲစိတ်တရားစားနေတာတွေများဖြစ်နေသလားအဲ့လိုသိစားနဲ့သိဆုံးဖြစ်တဲ့အဘိဓါနဲ့ဒေါမနတာတွေဖြည့်ပြီးတော့နေနေခဲ့ရင်အာဒါတော့ပြတို့ဖြတ်ပြရမယ်။ဒါဖြစ်သလားမဖြစ်သလားဆိုတာသတိထားရမယ်။သတိထားပြီးလို့ဖြစ်နေတာတွေ့ရလို့ချင်းဒါတွေကိုဒီကျစီနဲ့လဲပြတာတဲ့ကိုပြောင်းတော့ဖို့တို့ပြောင်းပြတော့လုံတော့ပြရမယ်လို့သူသတိထားတယ်။အဲ့လိုမျိုးသတိထားနေတာကတော့တမာတဲ့နိုးကြမှုလို့သူပြောရမယ်။အဲ့တော့မတမာတဲ့နိုးကြမှုဆိုတာလည်းရှိနေတာပေါ့။ဥပမာတစ်ခုငားများတဲ့သူတယောက်ကအာသမ ्या ကကိုရေးရကြပြီတကလားသူတတိလေးနဲ့လက်ကနေငမြခိုင်းကိုကိုင်းနေတယ်။ဒီငမြခိုင်းမှာပဲလာပြီးအတွေ့လေးတစ်ခုဟာတွေ့လာမယ်။တွေ့လာတာကဘာနဲ့ဘာကနဲ့လာတိုးတာလဲလို့ဆိုတာကိုဒီတိုးလာတဲ့အချက်ကလေးကိုပဲသူတတိထားပြီးနေတယ်။ဩဒါဆိုလဲသူတတိထားတာပေါ့။ဒီတတိထားတာကတမာတဲ့တတိထားမှုဟုတ်ကလားမတမာတဲ့တတိထားမှုလားသိတာ။မတမာတဲ့တတိထားမှုပေါ့။ဩဒီလူတယောက်ကသိဆိုးသိတာနဲ့ဟိုတစ်ဖက်သူ့ကိုဖြည့်ဆည်းနေတဲ့အတွက်အမောင်ရိတ်ကနေခိုးပြီးတကလားဒါတစ်ချောင်းနဲ့ကိုင်းတော့။ဒီသူဒီဟိုလာဒီဘက်ကိုလာနေပြီလားဒီသူဒီဘက်ကိုလာမဲ့အနေထားရှိရလား
ပြီးသူလာလို့ရှိရင်ငါသူ့ကိုတခါလဲဓာတ်နဲ့ထိုးပဲဓာတ်နဲ့ခုတ်ပဲဆိုချက်ဘယ်လိုခုတ်လိုက်ရင်သူ့ကိုပြမလဲဘယ်လိုထိုးလိုက်ရင်သူ့ကိုထိုးမိမလဲဘယ်လိုထိုးလိုက်လို့ရှိရင်ငါကိုပြန်ပြီးမလှုပ်ရှားနိုင်အောင်ဒီအနေထားရှိမလဲလို့သူသင်ချင်မှုသတိတွေလိုချမ်းမှုတွေအပြည့်သူလုပ်ပြီးနေပဲဆိုတာတမာတဲ့လိုချမ်းမှုဘယ်မှာဟုတ်တော့မလဲလို့ပြောရမယ်အဲ့ဒါလိုပဲတမာတဲ့စိတ်ထားလို့ဆိုတာလဲဒီလိုပဲကိုယ်ကောင်းတာကိုလှုပ်လို့ရှိရင်ကောင်းတာတွေနဲ့ဆက်လျင်းလို့ဖြစ်သွားတဲ့အကျိုးတွေကိုသိလို့မကောင်းတာတွေလို့ရင်မကောင်းတာတွေလို့တဲ့ဖြစ်သွားတဲ့အပြင်းအထန်တရားတွေကိုသူကနေပြီးတော့အထက်ထက်ဆံမှသင်ကျင်းတယ်ဒါဆိုရင်တော့တမာတဲ့ကျိုးနိုးတာတမာတဲ့စိတ်ထားမှုလို့ပြောမှာပေါ့ဒီလိုတမာတဲ့စိတ်ထားမှုလို့ပြောတာဆိုလို့ရှိရင်မတမာတဲ့စိတ်ထားမှုဆိုတာဘယ်ဟာတွေလို့ဆိုသင်ချားပါတယ်မတမာတဲ့စိတ်ထားမှုဆိုတာလူတွေပေါ်မှာအပြင်းအထန်ရှိတာတွေကိုပဲတခါတဲ့ဒါရီအောင်တယ်ပဲဆိုပြီးတာလားသင်ပြီးတာလားသိထားနေတာဖြစ်ဒါမတမာတဲ့စိတ်ထားမှုတွေလို့ဒီလိုပြောရမယ်ပေါ့ဥပမာဘိန်းသားအရင်တော့ဖြစ်ကောင်းပါပဲဆိုပြီးတာလား तू အတက်တက်အဲ့ဒါတွေကိုကောင်းနေဆိုတဲ့အကြောင်းကိုသိထားနေပြီလို့ရှိရင်တော့ဒါမတမာတဲ့စိတ်ထားလို့ဒီလိုပြောရမှာပေါ့ဒီလိုစိုက်ရှိတာတွေပေါ့လေဒီလိုပြောမယ်ဆိုရင်ဒါလေးကိုအပြည့်အစုံနဲ့ပဲပြောသွားတယ်လို့မှတ်ပါဒီမဲ့ဒီဖြစ်ပါလို့ဆိုတဲ့ကျုပ်တို့တွေကြောက်လန်းရမယ်ကျုပ်တို့လူသားတွေကြောက်လန်းရမယ်လမ်းတစ်ခုဖြစ်နေဘုရားနေပြီးတော့ရှေ့တော့ကနေပြီးကြောက်လန်းပြီးကြွားသွားသူကြွားသွားရတာလေကိုအခုတပတ်တက်ဘုဒ္ဓတာတုတ်တာဆိုတာပါဒီလန်းစီရဲ့လန်းတာအစိတ်ပိုင်းတွေကိုဟောပြောသွားတယ်ဒီလန်းတာအစိတ်ပိုင်းတွေကိုခင်ဗျားတို့တွေဟိုကျွတ်သွားနေပြီးတော့ဒါရှင်းလင်းပြီးပြောခဲ့ဒီလိုဖြစ်တဲ့အတွက်ဒီမဂ်ကြီးရှင်းပါလို့ဆိုတဲ့မိမပฏิပဒတရားသူသွားမဲ့အလေအလတ်တရားဆိုတာတော့ဖြစ်ပြီးကြရောက်ဖို့လို့ဆိုတာမျိုးလို့အဲ့ဒါဘုရားပြောတယ်အဲ့လိုမြတ်စွာဘုရားပြောတော့သူတရားဆိုတာဒါပဲလို့သူပြောသူတရားဆိုတာဒါပဲလို့ပြောတော့ဟာဘုရားတရားဆိုတာချက်လန်းမှုမလွယ်တဲ့ဟာပဲလို့လူတွေပြောကြတယ်ဆိုတာဒါမသိပဲနဲ့ပြောတာတကယ်ဘုရားတရားချက်လန်းမှုမလွယ်တဲ့တရားမဟုတ်ဘူးတကယ်ဘုရားတရားအင်မတန်ချက်လန်းမှုလွယ်တဲ့တရားဘာဖြစ်လို့လဲလို့ဆိုရင်တမာတဲ့အမြင်ကိုမြင်ပါတမာတဲ့အတွေးကိုတွေးပါတမာတဲ့အပြောတွေလုပ်တွေအနေတွေကိုပြောပါလုပ်ပါနေပါတမာတဲ့ကြိုးစားမှုလိုချမ်းမှုသိထားမှုတွေကိုထားကြပါလို့ဒါလေးကိုတမာတဲ့အမြင်အတွေးရဘယ်ဟာတွေတုံးလို့ဆိုတာမသိရင်တော့ခက်တာပေါ့တမာတဲ့အမြင်အတွေးရဘယ်ဟာတွေတုံးလို့မသိတာလဲပြောသူမရှိမသိဘူးတမာတဲ့အမြင်အတွေးရဘယ်ဟာတွေဖြစ်တယ်လို့ဆိုတဲ့အကြောင်းကိုပြီးပြင်းပြောသူရှိရင်တော့မမြင်မရှိနိုင်ပါဘူးမြင်ပါတယ်လို့သူပြောခြင်းတယ်ဒါကြောင့်ဘုရားရဲ့ရှောင်းလန်းကြွားသွားတော်မူတဲ့မိသမာပฏิပဒတရားလို့ဆိုတဲ့အလဲအလတ်တရားတကယ်လူသားအတွက်ခက်ခဲတဲ့တရားမဟုတ်ပါဘူးလို့သူပြောခြင်းပါတယ်အဲ့လိုလူသားအတွက်ခက်ခဲတဲ့တရားမဟုတ်တဲ့အတွက်ခင်ဗျားတို့တွေကဒီတရားနဲ့ဆက်လျင်းလို့ဟာတို့ဖြင့်တို့ချက်လန်းရမယ်လမ်းတို့ကိုအကျိုးမနည်းစေနိုင်တဲ့အကျိုးများစေနိုင်တဲ့လမ်းကိုတို့သိရပါပြီဆိုပြီးခင်ဗျားတို့ဝမ်းသာဒီဖို့တဲ့အလုံးသိမြတ်ပါတယ်လို့သူပြောချင်ပါတယ်ဒါဆိုခင်ဗျားကဒီတရားကိုပြစ်တော့ကြီးငါဘူးလို့ဟောတယ်ဟောတဲ့အခါမှာပြစ်တော့ကြီးငါဘူးလို့လည်းသဘောကြီးကျပြီးတော့နေထိုင်နေတာပေါ့ဒီလိုမျိုးလေးဟောပြီးသွားလို့သမာဓိတ္တမတင်္ဂမသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယာမသမာတိသမာသမာဓိဆိုပြီးတော့အယမေဝအရိယအတ္တိကောင်းတဲ့ကောဆိုပြီးတော့ဒါမဲ့ပြည့်ဖြစ်ပါပဲဆိုပြီးတော့ဒါလိုပြောပြီးတဲ့နောက်ကျတော့တဲကျဲကျဲချဲ့ကျဲပြီးအခုတည်းကကျွန်တော်ပြောနေတယ်လို့မပြောနေတော့ပါဘူးညတော့ဗျာကျွန်တော်ကအခုလိုမျိုးကြီးချဲ့ချဲ့ဖွင့်ပြီးပြောနေရတာတော့ဟောကြားခဲ့တဲ့ကာလကလည်းသိချင်ရပြီဖြစ်တဲ့အတွက်ဒါဒီမြုပ်မှုန့်နေတာကိုမှပြီးပြီးတော့သူများတွေရဲ့ဗဇက်တွေကနေပြီးတော့အချင်းချင်းနေပူပြောင်းမှုလာကြရတဲ့အခါကျတော့ဒီဗဇက်တွေတဲ့ကိုဗဇက်တွေတဲ့ကနေထုတ်လာတဲ့ဒီတမာတိတိတမာတင်္ကပ္ပတွေကဗဇက်အာဘုံစော်တွေကလည်းအများကြီးနာမအရောက်မယ်လို့ပြောရမယ်ဗျအဲလိုတွေနာပြီးနေတာဖြစ်တဲ့အတွက်စီစီကြောကြောနဲ့ကျုပ်တို့ကရှော့ဖုတ်ပြီးပြောပြနေရတာလို့ပြောမှာနော်အဲဒါကြောင့်ခင်ဗျားတို့ရှင်းနေတာလို့တကယ်တမ်းတော့ဘုရားကြီးကခင်ဗျားတို့ကတိုက်ရိုက်ကြလိုက်ရင်ဒါလည်းကလေးပဲအဲ့လိုပြောချင်ပါရဲ့အဲ့လိုဖြစ်တဲ့အတွက်ဒီမဲကြီးစပါးတရားကိုမြတ်စွာဘုရားဟောပြီးတယ်ဆိုရင်တော့မကြီးမဆိုင်ပါကြီးပြောလိုက်တယ်လေလို့ဆိုတော့အရိယတေသတရား၄ပါးရှိတယ်ဆိုပြီးတော့စိတ်နဲ့ဉာဏ်ခံမနေဘူးဗျာဒီလိုမြတ်စွာဘုရားဟောပြောလိုက်တယ်အဲအရိယတေသတရား၄ပါးရှိတယ်ဆိုပြီးတော့ပထမတေသကိုဘာပြောတယ်လဲဆိုတော့ဒုက္ခအရိယတေသဆိုတယ်ဒီလိုပြောလိုက်နောက်တေသတစ်ခုကတော့ဘာပြောတယ်လဲဆိုတော့သမုဒိယအရိယတေသနောက်တစ်ခုကျတော့និရောဓအရိယတေသဒီနောက်ဆုံးတစ်ခုကြတော့မက္ခအရိယတေသဆိုတော့ဒီတေသ၄ချက်ကိုသူကခင်ပြတာဒုက္ခအရိယတေသဆိုတာလူတွေမှာဒုက္ခအစင်မှန်ဆိုတာဘယ်ဟာကိုပြောတာဖြစ်လဲကွာလို့သူဒီလိုပြောမှာပေါ့သမုဒိယအရိယတေသဆိုတာဒုက္ခဖြစ်ကြောင်းအစင်မှန်နေရဘယ်ဟာတွေဖြစ်တယ်လို့သူပြောမှာပေါ့និရောဓအရိယတေသဆိုတာဒုက္ခငြိမ်းရာအစင်မှန်ဆိုတာဘယ်ဟာဖြစ်တယ်လို့ဆိုတဲ့အကြောင်းပြောမှာပေါ့
မကအရိယသစ္စာဆိုတာအဲ့ဒီမြင်ဖို့အတွက်အကျဉ်းလမ်းကြောင်းဟာဘယ်ဟာဖြစ်တယ်လို့ဆိုကြောင်းဒီလိုလည်းတော့ဘုရားပြောမှာပေါ့အဲ့ဒါကိုဘာမပြောညာမပြောနဲ့အရိယသစ္စာ၄ပါးတရားကိုတခါတည်းခင်းပြသွားလိုက်တာခင်းပြသွားလို့အရိယသစ္စာတရား၄ပါးလည်းပြီးသွားရောဘာပြောတယ်လဲလို့ဆိုတော့ဒီအရိယသစ္စာ၄ပါးကိုသိတာဟာသစ္စာညာပဲတဲ့ဟုတ်တာပေါ့သစ္စာတွေကိုသိတဲ့အသိဆိုတော့အသိကိုပါဠိလိုညာနာလို့ဒီလိုခေါ်တာဆိုညာမဲပေါ့အသိကိုညာလို့ခေါ်တာဆိုတော့ဒီသစ္စာတရားတွေသိတာသစ္စာညာမဲတဲ့ဒုက္ခကိုဒုက္ခလို့သိတယ်သမုဒိယကိုလည်းပဲဒါတော့ဒုက္ခဖြစ်ကြောင်းသမုဒိယပဲလို့သိတယ်និရောဓကိုလည်းဒါဒုက္ခငြိမ်းတဲ့သစ္စာပဲလို့ဒုက္ခငြိမ်းတာအမှန်ပဲလို့သိတယ်နောက်ဒုက္ခငြိမ်းကြောင်းဖြစ်တဲ့သစ္စာကိုတော့မက္ခပဲလို့မက္ခကိုလည်းပဲမက္ခဆိုပြီးတော့ဒုက္ခငြိမ်းကြောင်းအသိမှန်ပဲလို့သိအဲ့လိုသိတဲ့အသိအမှန်၄ချက်ဒီအမှန်၄ချက်ဆိုတာကိုပထမဆုံးသိရမယ်တဲ့ဒီအမှန်၄ချက်မှာလည်းပဲကိစ္စ၄ချက်ရှိသေးတယ်ဆိုပြီးတော့ပြောတယ်ဒုက္ခဆိုတဲ့အရိယသစ္စာမှာဘာကိစ္စရှိတယ်လဲလို့ဆိုရတာကြောင့်ဒုက္ခဆိုတဲ့အရိယသစ္စာမှာပိုက်ချပြီးတော့ပိုက်ပိုက်ချချပြတ်ပြတ်သားသားသိဖို့အတွက်လုံမရမယ်ကိစ္စရှိတယ်ဟောဒီတော့ဒုက္ခဆိုတဲ့အရိယသစ္စာကပိုက်ပိုက်ချချပြတ်ပြတ်သားသားသိအောင်လုံမရမယ်အနဲ့တိပဲရှိတယ်ကိစ္စရှိတယ်ပေါ့အဲသမှုရိယဆိုတဲ့သစ္စာမှာတော့ဘာကိစ္စရှိတယ်လို့ဆိုသမှုရိယဆိုတာပယ်ရမယ့်ကိစ္စရှိတယ်အနိယောဓဆိုတဲ့သစ္စာမှာတော့ဘာကိစ္စရှိလို့ဆိုနိယောဓဆိုတဲ့သစ္စာမှာတော့ဆက်ရမယ်ကိစ္စရှိတယ်နောက်တစ်ခါမေတ္တာဆိုတဲ့သစ္စာမှာကျတော့ဘာကိစ္စရှိတယ်လို့ဆိုမေတ္တာဆိုတဲ့သစ္စာမှာတော့ပွားရမယ်လို့ညာလာအောင်လုပ်ရမယ့်ကိစ္စရှိတယ်ဒါလို့ကိစ္စညာ၄ချက်ကိုမြတ်စွာဘုရားကဟောတယ်ဒီကိစ္စညာ၄ချက်သိပြီးတဲ့နောက်ပိုင်းကျတော့ကိစ္စတွေကိုလုပ်ပြီးပေါ့။ပွားရမယ့်အာကိုလည်းပွားပြီး။သိရမယ့်အာကိုလည်းသိအောင်လုပ်ပြီး။နောက်တစ်ခါပယ်ရမယ့်အာကိုလည်းပယ်နိုင်အောင်ကြိုးစားပြီး။ဆက်ရောက်မယ့်အာကိုလည်းပဲဆက်ရောက်ရအောင်လုပ်ပန်းပြီး။အဲဒါလိုလုပ်ပန်းတော့တစ်ခါမဟုတ်တစ်ခါနဲ့ပွားရမယ့်အာလည်းပွားကိုပြီးသွားပြီ။သိရမယ့်အာကိုလည်းပြည့်ပြည့်စုံစုံသိရမယ့်အာလည်းပြည့်ပြည့်စုံစုံကိုပဲမဲ့ခြားခြားသိပြီးသွားပြီ။ပယ်ရမယ့်အာကိုလည်းပဲရှင်းရှင်းလင်းလင်းကိုပယ်ပြီးပါပြီပြီးတော့ဘာဖြစ်လဲဆက်ရောက်ရမယ့်အာကိုလည်းပဲဆက်ဆက်ရောက်ရောက်ကိုဆက်ရောက်ပြီးသွားပြီဆိုတော့အဲ့ဒါတရဉဏ်ဒုပ္ပါလို့သူပြောတယ်ပြီးတော့သစ္စာတရား၄ပါးကိုသက်သာပြောင်းဟောတယ်ဆိုတော့သစ္စာတရား၄ပါးတက်တက်ကလေးကိုပဲမဟုတ်ခဲ့ဘူးဒီ၄ပါးကိုပထမသစ္စာဉဏ်နဲ့ဟောတယ်ဒုတိယကျတော့ကိစ္စဉဏ်နဲ့ဟောတယ်တတိယကျတော့ကတဉဏ်နဲ့ဟောတယ်ဆိုတော့ဒီ၄ပါးကို၃ကတော့ဟောလိုက်တော့ဒီတော့ဒီ32ခုဖြစ်သွားတယ်ပေါ့သစ္စာမှာ32ချာပြားတဲ့အရှင်ကြီးဉာဏ်လေးပေါက်တယ်လို့သက်သာပြအဲ့ဒါကိုသူကိုယ်တိုင်အပီးပြင်ဟောသွားတယ်ဗျာအဲ့ဒီသစ္စာတရား၄ပါးကိုတဲ့ကတဉာဏ်ကြီးဒါကလည်းရောက်သွားပြီးတဲ့နောက်ပိုင်းကျမှပဲဒီ32ပါးသောဉာဏ်တရားတွေဖြစ်ပွားပြီးသွားမှပဲငါဘုရားဖြစ်ပြီးငါတရားရပြီလို့ပြောခဲ့တာဖြစ်တယ်လို့ပြန်သားဝကြီးငါဦးလို့ကိုသက်သာပြတရားဟောသွားအဲ့တော့ကျုပ်တို့ရဲ့မေဘုံတိပိဋကတရားဆရာတော်ကြီးကအိုးရန်ကုန်ကြောက်ကုန်တိပိဋကဆရာတော်ကြီးပူတော်ဝဲမှာတခါနေပြီးတော့ဘယ်လိုတောင်းတယ်လဲဆိုတော့တစ္ဆာတရားဟောပေးပါဗျာလို့ဒီလိုတောင်းတဲ့အတွက်ကောက်ပြီးတစ္ဆာတရားဟောပေးပါတောင်းတဲ့အတွက်ဟောပါမှာပဲဆိုတော့သူဟောပါဟောတဲ့အခါမှာဘာဟောလဲလဲလို့ဆိုတော့ဓမ္မစကြာရဲ့တစ္ဆာတရားတွေကိုဟောပါတယ်ဓမ္မစကြာရဲ့တစ္ဆာတရားတွေကိုဟောတဲ့အခါမှာပါဠိတွေကိုလည်းဟောတယ်လို့လယ်ရင်ဆရာတော်ရဲ့ဒီကြပြလင်းတာတွေကိုလည်းပဲသစ္စာတွေဟောကြအတိုင်းပဲအဲဒီဆရာတော်ကလည်းအပေါက်အကျမရှိအောင်ကိုကြပြသတ်တာတွေကိုလည်းပဲရုပ်ခတ်ပြီးတော့ဟောပြောပါတယ်။ဟောပြောတဲ့အတွက်ဒါသစ္စာတရားနဲ့ဆက်လျင်းလို့ဖြစ်အတော်တန်ကိုပဲပေါ်လွင်အောင်ဒီကောင်းပါတယ်။ဒီတော့သစ္စာတရားပွားတယ်ဆိုတာဒါတွေကိုပဲညွတ်နေတာကွာညွတ်နေမှလည်းတိတိလာမှာတိတိလာမှာလည်းပဲတကယ်မင်းတို့သစ္စာညာပေါက်မှာပေါ့ဟာဆိုပြီးတော့အဲဒီလိုမျိုးလို့ပြောသွားပါတယ်။ဒီတော့ဒီဘိုင်းလေးခုနပြောခဲ့တယ်သစ္စာညာကိစ္စညာကတညာညာ32ပါးရောက်တဲ့အဖြစ်ဒီဘွားများဘုရားပိုင်ကလေးရောက်တဲ့အခါကျတော့ဒါတွေကတော့တဲ့ပါဠိရှိလို့ဒါတို့ကနေရုပ်ပြလိုက်တာကွာတဲ့ဒါတွေကတော့နေမဆိုင်ဘူးကွာတဲ့ဘာမှမဆိုင်ဘူးတဲ့အဲ့ဒီလိုမျိုးလို့တိပိကဆရာတော်ကပြောသွားပါတယ်တကယ်တော့ဒီလိုဘာမှမဆိုင်ဘူးလို့ပြောရတော့တဲ့ဟာကိုတဲ့ကသူ့ကဆိုင်တာကိုနည်းနည်းပြောကြည့်ပါပါဘာမှမဆိုင်ဘူးဆိုပြီးတော့သူကပြောသွားတယ်ဗျာဘာမှမဆိုင်ဘူးလို့ပြောသွားတော့အဲ့ဘာမှမဆိုင်ဘာလို့ပြောနေရတာတော့ဆိုတော့ဒါကားတဲ့မြတ်စွာဘုရားတို့အရိယာပုဂ္ဂိုလ်တို့ပါတဲ့သူတို့တွေတရားရပုံရနည်းတွေကိုတဲ့တို့ဘေးကနေပြီးတော့ကြီးညိုရအောင်လို့ပြောမစင်တော့သူတို့စားကောင်းတောက်ွယ်ပွဲလမ်းကြီးကျင်းပါ
ားပြီးတော့စားတော့သုံးဆောင်နေကြတာကိုသူဘေးကနေပြီးအားကြရတာပေါ့ကွာတဲ့အဲ့ဒါလို့အားကြရအောင်တဲ့သူကနေခေါ်လာတာဖြစ်တယ်လို့အဲ့ဒါလို့သူပြောသွားတယ်ဗျာတကယ်တော့ဒီခဲလေးကနေပြီးတော့အနှစ်ကလေးတစ်ခုမှတော့သူရအောင်ထုတ်မသွားဘူးလို့ဒီလိုပြောတာအနှစ်ထုတ်ကြမရှိတာလားလို့မေးရင်သိရှိတယ်ဗျာနော်သိကောနှစ်ထုတ်ကြရှိတယ်ဘယ်လိုနှစ်ထုတ်ကြရှိတယ်လဲလို့ဆိုနည်းနည်းအနှစ်ထုတ်ကြအောင်ပြောတော့ဘယ်လိုနှစ်ထုတ်ကြရမလဲဆိုရင်ပထမဆုံးသစ္စာတရားကိုသိတဲ့ဉာဏ်ကိုသစ္စာဉာဏ်လို့ဒီလိုပြောတာအဲ့ဒီသစ္စာဉာဏ်ထဲမှာအမှသစ္စာဉာဏ်ဘယ်နှပါးရှိလဲ၄ပါးရှိတယ်သစ္စာဉာဏ်၄ပါးပြည့်တခါကိစ္စဉာဏ်၃ပါးရှိသေးတယ်ဆိုပြီးတော့ကိစ္စဉာဏ်ကလည်း၄ပါးရှိတယ်ကိစ္စဉာဏ်၄ပါးရင်လားလို့ပြီးတော့နောက်ဆုံးမှကျတော့ကတ္တဉာဏ်ကိုထုတ်ပြတယ်ကတ္တဉာဏ်ကလည်း၄ပါးရှိဟောဉာဏ်၁၂ပါးကိုသူပြတဲ့အခါမှာပထမဆုံးသစ္စာဉာဏ်မရဘဲနဲ့ကိစ္စဉာဏ်ဉာဏ်ကျုပ်တို့ بوا ကြမယ်ဆိုရင်ကိစ္စဆိုတာလုပ်ငန်းပြောတာပါပဲဗျသစ္စာကိုမသိဘဲနဲ့ကိစ္စလို့ဆိုတဲ့အလုပ်ကိုလုပ်ကြမယ်ဆိုရင်ကိုသွားကျင်တဲ့နေရာသွားလိုက်တာနဲ့တူမယ်ကိုသွားကျင်တဲ့နေရာကဘယ်မှလို့မသိဘူးမသိဘဲနဲ့သွားတဲ့စီရောက်မှလားတကယ်တော့မသိရတာဒီလိုနဲ့ကမသိဘဲနဲ့သွားတဲ့နေရာရောက်ဖို့တော့ဘယ်လိုလုပ်ဖြစ်နိုင်မှာလို့ယောဂလမ်းကြောင်းတော့မရောက်နိုင်ဘူးအဲ့လိုမျိုးလို့ပဲသဘောဓမ္မဖြစ်တယ်မြတ်စွာဘုရားရဲ့တရားဓမ္မလို့ဆိုတာကမြတ်စွာဘုရားလို့ပုဂ္ဂိုလ်သူပုဂ္ဂိုလ်ကျောင်းပုဂ္ဂိုလ်ကျောင်းကမှပေါ်သွားနိုင်တဲ့အရာအလုတ်ခဲလေးတက်ပေါ်သွားနိုင်တဲ့အရာဒါကဘုရားတော်ကိုတခါတည်းဘာသစ္စာမှမသိဘူးဘယ်သူပြောတာမှမကြားဘူးကိစ္စကိုဘုရားနဲ့ကိုမှန်ရမ်းပြီးလုပ်ပြီးလို့ဆိုရင်တော့သစ္စာမှမသိဘဲနဲ့ဘာလုပ်လို့မှာပြီးပြီးမှလုပ်လို့ရမှာပေါ့ပြီးမှမသိဘဲနဲ့တော့ဘာလုပ်မှာလုံးလို့ဒီလိုပြောမှာပေါ့အဲ့တော့အခုဒီတရားကပြောနေဒီတရားကပြောနေပထမဆုံးများစွာဘုရားကဒီသစ္စာလေးပါးတရားကိုဘာညာရတယ်လဲလို့ဆိုတော့သစ္စာညာရတယ်လို့ဒီလိုပြောတယ်အဲ့ဒီသစ္စာဉာဏ်ရပြီးတဲ့အခါကျမှဒီသစ္စာ၄ပါးပေါ်မှာကိစ္စဉာဏ်၄ပါးဖြတ်ပြီးတော့ရတယ်လို့သစ္စာဉာဏ်ပေါ်မှာလုံးလုံးစရာကိစ္စကိုသူမြင်တာနော်ဒီလုံးလုံးစရာကိစ္စကိုမြင်လို့လုံးပြီလို့ဆိုမှလုံးလို့ပြီးတယ်လို့ဆိုတာလုံးမှလည်းလုံးလို့ပြီးမှာဟုတ်ဟောကတ္တဉာဏ်၄ပါးကိုရတယ်လို့ဆိုတဲ့ကြောင့်ဗျာအစဉ်အတိုင်းပြောသွားတယ်အစဉ်အတိုင်းပြောသွားပြီနဲ့အခုခေတ်ကျွတ်တို့ဘုရားဘာသာဝင်နေလေအလုံးလုံးကြတယ်ဗျာဘယ်လိုလုံးလုံးကြတယ်လဲလို့ဆိုလို့ရှိရင်တခါလေတရားကြောင်းသွားပြီးအလုံးလုံးတယ်ဆိုပြီးတော့အားထုတ်ကြတယ်ဒါအလုံးလုံးတာပဲပြောကြတယ်အလုံးမလုံးပဲနဲ့စကားပြောနေလို့တော့ကွာတယ်ဒီကောင်ကြီးလေးများတာအားပေါက်တာရှိမှာပေါ့လေဘယ်လိုမျိုးပြောကြတယ်ဗျာတရားရနေတယ်ဆိုစကားပြောမနေနဲ့လည်းအလုံးလုံးတယ်အဲ့လိုမျိုးပြောတတ်ကြတယ်တို့တို့အလုံးလုံးနဲ့အောင်တဲ့ညှိဖို့အတွက်ပြောဖို့မလိုအပ်ဘူးလားလို့ဘယ်လိုပြောရမလဲအလုံးလုံးဖို့အတွက်ဆိုတာညှိဖို့လိုတယ်ဒီဒီမှာကျွတ်တော့အလုတ်ကလုံနေကြမှာဒီဟုတ်တဲ့စီပြောတာကိုနားထောင်ဖို့မလိုအပ်ဘူးလားပေါ့ပြောတာနားထောင်ဖို့လိုအပ်တဲ့အတွက်ပြောနေကြတာကိုဒါကိုတို့ကနေပြီးတော့စကားများတဲ့သူတွေလည်းလုံလုံတဲ့သူတွေမဟုတ်ဘူးလို့ပြောပြောတယ်ဗျာအလုတ်မလုံခဲနေတာတော့တရားကမရနိုင်ဘူးလို့ဒီလိုလည်းပဲတို့ကပြောတယ်ဗျာဒီဟုတ်တယ်အလုတ်မလုံခဲနေတာတော့တရားကမရနိုင်ဘူးအလုတ်လုံတယ်ဆိုပြီးတော့ရောက်တော့ရောက်လုံနေလို့တော့ဒါကတော့တရားရနိုင်မှာပါဗျာ။ရပါဘူးဗျာ။ဒီအလုံးလုံးကတရားရနိုင်မယ်ဆိုတာဟုတ်ပေမဲ့လို့အလုံးလုံးတာမှဟုတ်ပါတဲ့အလုံးဟုတ်ပဲနဲ့တော့ရောက်တော့တော့အလုံးလုံးနေလို့တော့မိုးပြောင်အောင်လုံတာ။တစ်တလုံးလုံးတာတရားရနိုင်မှာမလားဗျာ။မရပါဘူး။မရနိုင်ဘူး။အဲ့တော့ဒါသိသိညင်ကြတော့တယ်။အခုအလုံးလုံးကြတယ်လို့ဆိုတဲ့သူတွေကဘာတဲ့အလုံးလုံးတာတို့ခရတော်အလုံးလုံးတာဘာတဲ့အလုံးလုံးတာတို့မြေကြီး။သစ္စာတရားသိဖို့လုံတာပေါ်လို့သူတို့ဧကန်ဧကဖြေကြလိမ့်မယ်ဗျာလွဲလိုက်ပြီးဖြေခြင်းများသစ္စာတရားသိဖို့ဘောဆိုပြီးတော့အလုံးလုံးတာသစ္စာတရားသိဖို့အလုံးလုံးပါလားသစ္စာတရားသိပြီးမှအလုံးလုံးပါလားမေးရပါဗျာသစ္စာတရားသိအောင်အလုံးလုံးတယ်လို့ဆိုရင်ဘယ်လိုဘာလို့လုံးမှာသစ္စာမှမသိသေးဘဲနဲ့ဘာလို့လုံးမှာတော့သစ္စာမသိသေးဘူးလို့ဆိုလို့ရှိရင်သစ္စာမဟုတ်တာတွေသိတာလို့ပြောရမှာပေါ့မိစ္ဆာတွေသိတာလို့ပြောရမှာပေါ့သစ္စာရဲ့ကြောင်းမြန်ပါဠိစကားမိစ္ဆာဟုရသစ္စာမှန်ကန်တဲ့စကားမိစ္ဆာချွေရင်းတဲ့စကားဟောသစ္စာကမှန်ကန်ချက်မိစ္ဆာကချွေရင်းချက်ဟောအဲ့ဒါလို့ဆိုတော့သစ္စာမသိဘူးသစ္စာသိရင်နားနဲ့ပဲလုံတယ်လို့ဆိုရင်မသိဘဲနဲ့လုံတာလို့ပြောရမှာပေါ့မသိဘဲနဲ့လုံပြီလို့ဆိုရင်ဘာလုံမှာလဲသစ္စာလုံမှာလားမိစ္ဆာလုံမှာလားမိစ္ဆာပေါ့အဲ့တော့မိစ္ဆာလုံလို့ပြန်သစ္စာကဖြစ်မှာတဲ့လားဗျာဖြစ်နိုင်ဘူးဘယ်လိုမှမိစ္ဆာလုံလို့ကသစ္စာမဖြစ်နိုင်ဘူးအဲ့တော့အလုံးတမားလို့ဆိုတဲ့ပုံကိုယ်ရာအတော်လန့်စရာကောင်းတဲ့ပုံကိုယ်ရေလို့ဒီလိုပြောရမယ်။တကယ်တော့အလုံးလုံးချင်လို့ရှိရင်အလုံးလုံးနိုင်တဲ့အရင်ချင်းတိရှိအောင်လုပ်ပြန်။အလုံးလုံးနိုင်တဲ့အရင်ချင်းဆိုတာဘာလဲလို့မေးရင်သစ္စာသိတာပေါ့။
စစ်သာတိပြီးမှအဲလမ်းတော့တိပြီးမလို့သွားတယ်ဆိုတဲ့အလုပ်ကိုတော့လုံးကြတော့လို့ဆိုတာမျိုးနဲ့အဲ့လိုဒီတော့ကျုပ်တို့ရောက်တယ်ရတယ်ပြီးပြီးတယ်ဆိုတာဖြစ်ဖို့တက်တော့အလုပ်တော့လုံးအောင်ပါပေါ့ဒီအလုပ်လုံးနိုင်တဲ့အရင်ရှင်းရဖို့အတွက်ကျုပ်ကတိစ္ဆာညာပေါ့ပါလိမ့်မယ်မြတ်စွာဘုရားဆိုတိစ္ဆာညာပေါ့ပြီးမှကိစ္စကိုလုံးတယ်တိစ္ဆာညာပေါ့ပြီးမှပဲဒါကတ္တညာဆိုတာမျိုးသူပေါ့တယ်အဲ့လိုတိစ္ဆာညာကိစ္စညာကတ္တညာသုံးချက်လေလီပေါက်ပြီးတဲ့နောက်ပိုင်းကျမှညာရှင်ဆက်နှစ်ဖြာဆိုတာထွက်ပြီးတကလားသူဘုရားဖြစ်တယ်ဆိုတာသူအမိအမြင်ပြောသွားတယ်ဗျာအဲ့ဒီတော့ကျွန်တော်ကပြောရမယ်သူအခုသစ္စာ၄ပါးကိုမြတ်စွာဘုရားပြောခဲ့တယ်အဲ့သစ္စာ၄ပါးပြောချက်မှာဒုက္ခသစ္စာ၊ဒုမုရယသစ္စာ၊နိရောဓသစ္စာနဲ့မဂ္ဂသစ္စာဆိုတဲ့သစ္စာ၄ချက်ပြောခဲ့တယ်ဒီနေရာမှာဒုက္ခသစ္စာဆိုတာကျွန်တော်လည်းမခွင့်ရသေးဘူးဒုမုရယသစ္စာ၊နိရောဓသစ္စာဆိုတာလည်းခင်ဗျားတို့ကအဲ့အသေးပဲမပြောခဲ့သေးဘူးပြောလေနားလေခုရံတော့နည်းနည်းအခက်အခဲရှိလေဦးမယ်။မြတ်စွာဘုရားပြောချက်အတိုင်းပြောသွားတယ်ပဲဆိုဓမ္မစက္ကဘုဒ္ဓနာတုတ်တန်နဲ့ပါတယ်မြတ်စွာဘုရားပြောချက်အတိုင်းဒုက္ခသစ္စာအဖွင့်၊သမုဒယသစ္စာအဖွင့်၊နိရောဓသစ္စာအဖွင့်ဒီဝိဉ္ဇဉ်တိုင်းပြောသွားတယ်ပဲဆိုခင်ဗျားတို့နားလေခုအတွက်အခက်အခဲရှိလေမယ်။အဲလိုဆိုတော့ဒုက္ခသစ္စာ၊သမုဒယသစ္စာနဲ့နိရောဓသစ္စာကိုကျွတ်တို့မပြောကြတော့သူဟုတ်နဲ့။မပြောကြတော့သူဟုတ်နဲ့လို့သူပြောရတာ။ဒီလိုကျွတ်တို့ဒါမပြောကြသေးဘူး။ဘာလို့ကျွတ်တို့ပြောရမလဲလို့ထင်တော့မဂ္ဂသစ္စာလို့ဆိုတဲ့အရိယသစ္စာတပါးသားဖြင့်ကျုပ်တို့ပြောပြီးသွားပြီ။ဘယ်လိုပြောရလဲလို့ဆိုတော့မဂ္ဂင်7ပါးလို့ဆိုတဲ့အရိယသစ္စာတရား၄ပါးအဲဒါကမဂ္ဂင်7ပါးကိုဘာဖြစ်လဲ။အရိယောတိဒီကောမဲ့ရောဆိုပြီးတကလား။မိစ္ဆာပฏิပဒါအခွင့်တော်ကကျုပ်တို့ပြောခဲ့။ဒါကြောင့်မဂ္ဂသစ္စာကလေးအဖြစ်မှွင့်သွားပြီ။တမာတဲ့အမြင်၊တမာတဲ့အတွေ့၊တမာတဲ့အပြောဒီမဂ္ဂင်7ချက်ကိုတော့ဖြင့်ကျွတ်တော့အ내ဖွင့်ပြီးသွားပြီ။တမားတဲ့အမြင်တွေ၊တမားတဲ့အပြောအလုပ်နေ၊တမားတဲ့ကြိုးစားမှု၊လိုချမှုနဲ့စိတ်ထားမှုဆိုပြီးတော့ဒီချက်7ချက်ကိုဒါတခုချင်းရဲ့အ내တွေပဲကျွတ်တို့ပေါ်ပြောခဲ့ပြီ။အဲဒါလို့ဒါလောက်ရမဲ့လုပ်ငန်းဖြစ်တဲ့ဒီမဂ္ဂသစ္စာကိုကျွတ်တို့ပြောပေမဲ့အလုပ်ခံရမဲ့ပန်းချပြီးသိရမဲ့သမှုဒုက္ခသစ္စာနဲ့ဖယ်ရမဲ့သမှုရိယသစ္စာနဲ့ဆက်ရောက်ရမဲ့နိရောဓသစ္စာကြောင့်ကျွတ်တို့ကမပြောသေးဘူး။အဲ့ဒါပြောရင်တော့လေတည်ပြီးရှင်းလာဥမှာမဟုတ်ဘူးလို့ပြောချင်ပါလေ။ဒါကိုကျွန်တို့ရှင်းလာဥမှာမဟုတ်လို့မပြောရင်ဘယ်တော့ပြောမလဲလို့ဆိုရင်ဒါကတော့ဖြင့်မနဲ့ကြမ်းကြမှာပဲပရိစ္ဆသမုပ္ပါဒ်ကိုကျွန်တို့ဆက်ပြောကြအောင်။ပရိစ္ဆသမုပ္ပါဒ်ကိုကျွန်တို့ပြောပြီးလို့ဆိုရင်တော့ဖြင့်ဒုက္ခသစ္စာကွင်းကွင်းကွက်ကွက်မြင်လိုက်မယ်။သမုဒယသစ္စာကိုလည်းကွင်းကွင်းကွက်ကွက်မြင်လိုက်မယ်။နိရောဓသစ္စာကိုလည်းပဲကွင်းကွင်းကွက်ကွက်မြင်လိုက်မယ်လို့ပြောချင်တယ်။ဘာဖြစ်လို့လဲဆိုရင်ဒုက္ခသစ္စာလို့ဆိုတဲ့စကားလုံးကြီးကမာမာကျော်ကျော်လေးတစ်ခုတည်းဒီမှာရှိတယ်။ဒါလေးနဲ့ဖွင့်ပြီးပြောရမယ်ဆိုရင်အမှန်တန်ကျုံယုံပြီးကျွတ်တို့ပြောနေကြလိမ့်မယ်။အဲ့တော့တကယ်လို့များဒီဒုက္ခသစ္စာဆိုတဲ့အရာကလေးကိုပြီးတဲ့ကြီးကြီးလေးနဲ့ပြီးတဲ့ကျယ်ကျယ်လေးနဲ့ကျွတ်တို့ပုံပေါ်အောင်ကြည့်ကြမယ်မြင်ကြမယ်ဆိုရင်ဘာသာကြည့်ရမလို့ဆိုတော့ပရိစ္ဆသမုပ္ပါဒ်သွားကြည့်ရမယ်။တကယ်လို့များကျွတ်တို့တွေကပရိစ္ဆသမုပ္ပါဒ်ကိုနားကြားလဲရပြီလို့ဆိုရင်တော့ဒုက္ခသစ္စာရဲ့ပုံစံတန်ကိုကြာကြာလာတရားတွေအင်းနေချာပြီးမြင်ရတဲ့လို့ကိုခင်ဗျားတို့ကိုလည်းမြင်လာဖို့အကြောင်းရှိတယ်။ဒါကြောင့်မို့လို့ဒုက္ခသစ္စာကိုဒီနေ့ကျွတ်တို့မပြောကြသေးဘူး။ဒုက္ခသစ္စာကိုကျွတ်တို့မပြောကြသေးဘူးလို့ဆိုရင်ဒုက္ခသစ္စာကိုခင်ဗျားတို့ပဲချပြီးသိဖို့အတွက်အကြောင်းမရှိသေးဘူးလို့ဒီလိုပြောရမှာပေါ့။တကယ်လို့ဒုက္ခသစ္စာကိုပဲချမသိတော့သမုဒယသစ္စာပယ်ဖို့ဆိုတယ်ခင်ဗျားတို့မဖြစ်နိုင်သေးဘူးပေါ့။နိရောဓသစ္စာဆက်ရောက်ဖို့ဆိုတယ်ပဲဒါမဖြစ်နိုင်သေးဘူးလို့ပြောရမှာပေါ့။အဲ့တော့တကယ်လို့ပရိစ္ဆေသမုပ္ပါဒ်ကိုဒါပြောပြီလို့ဆိုရင်တော့ဒုက္ခသစ္စာကိုလည်းပဲချသိမယ်သမုဒယသစ္စာကိုလည်းပယ်မယ်နိရောဓသစ္စာကိုလည်းဆိုင်မယ်လို့ဆိုရဲ။ဟောဒီသစ္စာညာကိစ္စညာကတ္တညာလေးခင်ဗျားတို့ရောက်ကြမှာပေါ့လို့ပြောရမယ်။အဲ့တော့အခုဓမ္မစက္ကဘုဒ္ဓနာတုတ်တာဟောချက်ပါ။ပထမဆုံးစကားကွက်ဖြစ်နေကျွတ်လို့ဘာပြောခဲ့တယ်လဲလို့ဆိုတော့အသွင်ရောက်မှုနှစ်ပါးကိုပထမတစ်ကွက်ဖြစ်နေပြောခဲ့တယ်။ဒီအသွင်ရောက်မှုနှစ်ပါးကိုပထမတစ်ပိုင်းဖြစ်နေပြောပြီးတဲ့နောက်ပိုင်းမှာမိဒီမပฏิပဒါလို့ဆိုတဲ့မြတ်စွာဘုရားရဲ့တရားလို့ပြောရတယ်။အလေအလတ်ကျင့်စဉ်တရားကိုကျွတ်တို့တစ်ပိုင်းဖြစ်နေပြောခဲ့တယ်။ဒီတော့ကအဲ့ဒါရဲ့တရားရဲ့ဏိဂုံးဖြစ်နေအရိယသစ္စာ၄ပါးတရားကိုပြောရတော့ပြောရတော့မယ်အခါမှာတော့ဒီအရိယသစ္စာတရား၄ပါးနဲ့ဆက်လျင်းပြီးတော့ဒုက္ခသမုဒယနိရောဓတွေဟာမြုပ်တဲ့ငုပ်တဲ့အတွက်နောက်ထပ်ကြီးတဲ့ကျယ်ကျယ်ကြမ်းမြန်းဖွင့်တဲ့တရားဖြစ်တယ်ပရိစ္ဆသမုပ္ပါဒ်ဟောမှာပဲဒုက္ခသစ္စာဆိုတာကျုပ်တို့သိကြရအောင်သမုဒယနဲ့နိရောဓဆိုတာလည်းပဲသိကြရအောင်လို့ကျုပ်တို့ကပြောခဲ့တယ်အဲ့ဒါလိုလေးပြောခဲ့တဲ့အတွက်ဒီပရိသတ်သမုပ္ပါမရောက်ခင်ဒီကနေ့ဓမ္မစက္ကဘောဓနာတုတ်တာဟောနေသေးမှာတော့ဖြစ်ဒီလောက်ပဲကျွတ်တို့ကနေပြီးတော့ပြီးကြရအောင်
အဲဒီလိုမျိုးလေးပြီးကြရဖို့ပြောတဲ့အခါမှာတော့ဒီသစ္စာတရားတွေရဲ့သစ္စာညာပေါ့ဘုံဒီသစ္စာတရားတွေပေါ်မှာကိစ္စညာဘယ်လိုဝင်ဘုံကိစ္စညာဘယ်လိုဝင်ပြီးတော့ကတ္တညာဘယ်လိုရောက်ဘုံလို့ဆိုတဲ့အကြောင်းသစ္စာညာကိစ္စညာကတ္တညာကိုဘုရားပြောတဲ့အခါမှာတော့ဒါမြတ်စွာဘုရားတို့ရဲ့အင့်နဲ့သံဃာကြီးကိုတို့ဒီကနေပြီးတော့ကြီးညိုကြဖို့အားကြကြဖို့ရန်လောက်ပဲဖြစ်တယ်လို့ဆိုတာကလေးဖြစ်အဲ့ဒါတော့မကဘူးတို့ဖတ်ကြည့်ပြရှိတယ်အဲ့ဒါကတော့ပါလဲလို့ဆိုရင်သစ္စာညာမရဘဲနဲ့သစ္စာညာပွားမိရဖြစ်နေတာဟာကတော့ဖြစ်တကယ်ကိုဘယ်ချာတော့ဆန်းအောင်ကိုပန်းရနေတယ်လို့ဆိုတဲ့အဖြစ်ကိုခင်ဗျားတို့နားထဲမှာပြီးပြီးတတ်တာဝင်လေးကြပါလို့ဒီလိုပြောတာအဲ့ဒါလို့ဆိုရင်သစ္စာကဘယ်လိုလုပ်ရမှာတော့ကွာလို့ဒီလိုမျိုးတစ်ဖက်သူတွေပြောပြရှိပါတယ်တကယ်တိစ္ဆာဉာဏ်ရအောင်ဆိုတာကတိစ္ဆာဉာဏ်ရဖို့အတွက်အားမထုတ်ပါဘူး။ဒါတရားဓမ္မတို့ပြောရမယ်။တိစ္ဆာဉာဏ်ဖြစ်ဖို့အတွက်ကျတော့အားထုတ်ရမယ်။တိစ္ဆာဉာဏ်ရဲ့အချိန်နာကတိစ္ဆာဉာဏ်ပေါ့ဖို့ကျတော့အားမထုတ်ရဘူး။မပွားများရဘူး၊ဘာဝနာမလုပ်ရဘူးလို့ဒီလိုဆိုတာ။ဘာဖြစ်လို့လဲဆိုရင်တိစ္ဆာဉာဏ်ကဘယ်ပုဂ္ဂိုလ်ရတယ်လဲဆိုရင်သောတာပန်ပုဂ္ဂိုလ်ရတယ်။သောတာပတိမဲ့ပုဂ္ဂိုလ်ကတိစ္ဆာဉာဏ်ကိုရတယ်။သောတာပတိမဲ့ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်လဲလို့မေးရင်တသနာပုဂ္ဂိုလ်ပဲဖြစ်တယ်။သောတာပတိမဲ့ပုဂ္ဂိုလ်ကဘာဝနာပုဂ္ဂိုလ်မဟုတ်ဘူး။အဲဘာဝနာပုဂ္ဂိုလ်ကဘယ်သူတွေတုံးနေ။သက္ကရာဂါမိပုဂ္ဂိုလ်၊သက္ကရာဂါပုဂ္ဂိုလ်၊အနာဂါမပုဂ္ဂိုလ်၊အရဟတ်ပုဂ္ဂိုလ်လို့ဆိုတဲ့ဉာဏ်တာပုဂ္ဂိုလ်။အဲဒီပုဂ္ဂိုလ်၃ယောက်ကဒါလည်းဘာဝနာပုဂ္ဂိုလ်လို့ဒီလိုပြောရမယ်။သောတာပန်ပုဂ္ဂိုလ်ကသတ္တနာပုဂ္ဂိုလ်ပဲဖြစ်တယ်။သတ္တနာပုဂ္ဂိုလ်ဆိုတာဘာလို့။အမြင်ပုဂ္ဂိုလ်ပေါ့။မြင်တဲ့ပုဂ္ဂိုလ်။သူဗတ္တိယမမကျင့်ရသေးဘူး။သောတာပန်တော့ဖြစ်နေပြီ။သဗ္ဗတရားမမြင်မနဲ့ဘယ်လိုလုပ်သောတာပန်ဖြစ်မှာလဲလို့သူတသနာပုဂ္ဂိုလ်လေသူအမြင်ရတဲ့ပုဂ္ဂိုလ်ပဲဖြစ်သေးတယ်။ဒါပေမဲ့အမြင်ရအောင်ကရောအာမထောက်ဘူးလားမပွားများဘူးလားဆိုအမြင်ရအောင်ဘယ်လိုလုပ်ပြီးအာထုတ်မှာလို့မြင်မှမမြင်သေးပဲနဲ့ဘယ်လိုလုပ်အာထုတ်မှာတော့အခုမှမြင်တာဘယ်လိုလုပ်အာထုတ်မှာတော့မြင်တာကိုပဲသောတာပန်ပြောတာဘယ်လိုလုပ်အာထုတ်မှာတော့ဒီလိုပြောရအောင်ဒီလိုဆိုအာမထောက်ပဲနဲ့ဘယ်လိုလုပ်မြင်တာတော့လို့မေးတော့သောတာပတိယေနတရား၄ပါးကိုခင်ဗျားတို့ကတွေ့ကြည့်ကြလေသောတာပတိယေနတရား၄ပါးရှိတယ်ဆိုတာခင်ဗျားတို့သိတယ်သဗ္ဗုဒ္ဓတံဒီဝါလို့ဆိုရဲသမ္ပတိ၁၄ပါးလို့လည်းပြောရပထမဆုံးတက်တာသဗ္ဗုဒ္ဓတံဒီဝါသူတော်ကောင်းကိုပေါင်းတင်ရမယ်ပြစ်တာတရားသိဖို့အတွက်သူတော်ကောင်းကိုပေါင်းတင်လို့ရှိရင်မဖြစ်မလဲသူတော်ကောင်းကိုပေါင်းတင်တဲ့အတွက်သူတော်ကောင်းတရားကိုနားလည်မယ်သူတော်ကောင်းတော့ပေါင်းတင်မိပါရဲ့သူတော်ကောင်းတရားမနာရဘူးလို့ဆိုရင်တော့လေဒါမပြည့်စုံဘူးဒါပေမဲ့သူတော်ကောင်းလည်းပေါင်းတင်မိပါရဲ့သူတော်ကောင်းတရားလည်းနားရပါရဲ့ဒီနှစ်ချက်ပြည့်စုံရင်သောတာပန်ဖြစ်မလားဆိုတာမဖြစ်နိုင်သေးဘူး။ဘာဖြစ်လို့လဲဆိုရောနိတော်မနဲ့ဒီကရာသူ့ဟောပြောချက်တည်းကသက္ကလုံနေရဲ့အနဲ့အသေးပဲလေ။ဟိုကိုလောကလိုနားလည်ပြရတယ်။ဒါပါပြောတာ၊ဒါပါပြောတာ၊ဒါပါပြောတာဆိုတာသက္ကလုံတစ်လုံးတည်းရဲ့တစ်လုံးတည်းရဲ့အနဲ့အသေးပဲကိုကိုလောကထဲမှာသိခြင်းမြင်ပြီးတော့ပြရ။အဲ့လိုသိခြင်းမြင်တော့အောင်သင်္ခေတမျိုးကိုရောနိတော်မနဲ့ဒီကရာလို့ခေါ်တယ်။အဲ့လိုမျိုးလို့သောတာပတိယေနတရား၄ပါးတဲ့ကသက္ကုရိတတံဒီဝရဲ့ပတ္တမဒေါနရဲ့ယောနိတော်မနေတိကာရရဲ့ဒီနာ၃ချက်နဲ့ပြည့်စုံရင်သစ္စာတရားသိဘူးလားလို့ဆိုရင်ဒီ၃ချက်သိုံညနဲ့လည်းပဲသူမသိသေးဘူးလို့ပြောရအောင်အဲဒီလိုမျိုးသိခြင်းမြင်သွားတဲ့အစိတ်ပိုင်းတွေပေါက်ဆက်လိုက်လို့ဖြစ်ထွန်းလာတဲ့သဘောဓမ္မကလေးရဲ့အပေါင်းအရှိအကလေးကိုမြင်သွားပြီဆိုတော့ဓမ္မနုဓမ္မပฏิပတ်တိအဲဒီအဖြစ်ကိုရောက်ပြီလို့ဆိုရင်တော့ဒီ၁၄ချက်နဲ့ပြည့်စုံပြီဆိုရင်တော့ဒီသူသစ္စာမြင်ပြီဟုတ်တော့တာပုဂ္ဂိုလ်ကနေပြီးဟိုတက္ကရာကအနာဂါရဟဆိုတဲ့ပုဂ္ဂိုလ်တွေကနေပြီးပြောပြနေတဲ့သံဃာရိတာတွေကနေပြောပြနေတဲ့သံဃာရိတာတံတွေပါလုံချင်းကြောင့်ပြောပြနေတဲ့သတ္တမတော်နာတွေကိုနားရအဲ့ဒီနားရတာတွေကသက္ကလုံတွေကိုသင်ခြင်းတယ်အဲ့ဒီသက္ကလုံတွေသင်ခြင်းရနေပြီးသင်ခြင်းလို့ရရှိချက်တွေကိုပေါင်းစပ်လိုက်တဲ့အခါကျထွက်လာတဲ့ဓမ္မပုံတ္တံကိုသူမြင်ပြီအဲ့ဒီဓမ္မပုံတ္တံမြင်တာသစ္စာပုံတ္တံမြင်တာပဲလို့ပြောရတယ်အဲ့တော့သောတာပန်ဖြစ်တာပေါ့သစ္စာမြင်သားပြီလို့ဆိုတော့သောတာပန်ဖြစ်ဖို့အတွက်ကြည့်ဘယ်နေရာများကျင့်လိုက်ကြတာဒီတုံးလို့ပြောရတယ်။ဒီသောတာပတိယေနတရား၄ပါးနဲ့ပြည့်စုံရင်သောတာပန်ဖြစ်တာပဲလို့ပြောရတယ်။ခင်ဗျားတို့လည်းသင်စားကြည့်ကြပေါ့။ဟိုအာယုဘပုဂ္ဂိုလ်ဒီသောတာပန်မဖြစ်နိုင်ဘူးလေ။ဘာဖြစ်လို့လဲဆိုတော့အာယုဘပုဂ္ဂိုလ်ကနားပဲဟာနားမရှိဘူး။နားမရှိဘူးဆိုတာနေရမရှိဘူးလို့ပြောတာမဟုတ်ဘူး။ကြားတတ်တဲ့နားမရှိတော့သူကယုံမဲ့ပဲအာယုပြုနေတာပဲတခြားဘာမှအာယုမပြုဘူးလို့ဆိုတော့သူကြားတတ်တဲ့နားမရှိတော့ဘူးလို့ဒီလိုပြောရမှာပေါ့ဒါကြောင့်မို့လို့ပရတောဂေါဒလို့ဆိုတယ်သူများပြောစကားသူတို့မကြားဘူးမကြားဘူးဆိုတာနားမတော်ဘူးပေါ့အတိတ်တွေမကြားတာကိုပြောတာအတန်တော့ကြားမှာပေါ့ဒါအဲ့လိုမျိုးလို့မကြားတာဖြစ်တဲ့ဗဲသူတို့ဘာဖြစ်တော့ဆိုတော့ဘယ်လိုမှသူတို့သောတာပန်မဖြစ်နိုင်ဘူးတကယ်လို့သောတာပန်ဖြစ်နေအရိယပုဂ္ဂိုလ်အာယုပုဂ္ဂိုလ်ဖြစ်တယ်လို့ဆိုရင်တော့သက္ကရာကအနာဂံဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့သူကပွားမှာကိုအခုတော့သောတာပန်ပုဂ္ဂိုလ်တော်သောတာပန်ပုဂ္ဂိုလ်ဖြစ်ဖို့အတွက်အားထုတ်မယ်ဆိုရင်တော့ဒီအာရိပပုဂ္ဂိုလ်ကသောတာပန်မဖြစ်နိုင်ဘူးလို့ဒီလိုပြောရတယ်။အ
ไอ้ตัวนั้นน่ะก็เพียงจุดนู่นเนี่ยเนี่ยตอดาบันผิดผู้ด้วยลักษณะกิริยาเวชิดาจ้ะไอ้ตอดาบันผิดผู้ด้วยอาถุวะบ่กูภาวนาไม่รู้ว่าบ่กูเออภาวนาลงได้สุดาญาติมาลูกเนี่ยอาถุดาลูกเนี่ยมาวะไอ้อาถุดาสุดาแล้วเว้ยนิสัญญ์ตีได้รู้สุดแล้วตอดาบันก็เลี้ยงมาไม่ผิดเนาะอาไม่ถูกหรอกบ่กูรู้ดีรู้เปล่ามั้ยอาถุเด้สุดแล้วโยคีปู่กูอ่ะตอดาบันผิดได้ปู่กูนี่เว้ยผิดไปเลยรู้เปล่ามั้ย ตอดาบันผิดได้ปู่กูนี่เว้ยผิดไปเลยรู้เปล่ามั้ยตอดาบันก็เลี้ยงมาไม่ผิดเนาะอาถุไหนเนี่ยอเส้นที่อควินยังไม่ผิดเลยบ่กูรู้สุดาโหพอดีติสสัญญ์กิสสัญญ์กตัญญ์ปัจจัยติกานี่พี่รออภะอนิจเท่าอย่างเลยลูกเค้าไม่รู้เปล่ามาบ่าเออตมะสกะโพธนะตุตตะเนี่ยสัตว์เลี้ยงแล้วฮ้อแก่จ๋าจุตุอเส้น 4 ချက်ပြောတာကတော့ဒီသစ္စာတရားတွေကိုရပြီးနောက်သစ္စာညာကိစ္စညာကတညာနေကိုမြတ်စွာဘုရားကသူပေါ်ရောက်တယ်လို့ဆိုတဲ့အကြောင်းဟောပြောချက်ထဲကနေပြီးတော့ခုနပြောခဲ့တဲ့သစ္စာသိတာမရှိဘဲနဲ့တရားအားထုတ်တယ်လို့ဆိုတဲ့ဘာဝနာလုပ်တာမျိုးတော့ဖြင့်လုပ်ွင့်မရှိပါဘူးလို့ဆိုတာကလေးကိုအနှစ်ထုတ်ပြီးပြီးခဲ့တယ်ဒီချက်ကလေး၄ချက်ကိုဟောပြောတာနဲ့ပဲဒီဓမ္မတက်ကဘောဓနာသုတ်တံဟောပြောချက်ဖြ
ဒီကြားနာရကျက်တွေကဘယ်တော့အဆုံးချနိုင်ရဲ့သူကမှာပြင်ဒီကြားနာရကျက်တွေကဘယ်တော့အဆုံးချလို့ရရဲ့လို့ဆိုတာကလေးကိုအထက်ထက်ခွဲကြမ်းစီစစ်ပြီးတာလားခင်ဗျားတို့ကိုယ်တိုင်တကယ်ပဲအရိယာဖြစ်ရောက်တဲ့အဆင့်အထိကျုပ်တို့ရဲ့တရားဓမ္မကတေဘုံနိုင်တဲ့အနေအထားကြီးရောက်ပါစေလို့ကျုပ်တို့ကဆန္ဒပြုတယ်ဒီဆန္ဒအတိုင်းခင်ဗျားတို့ကလည်းစိတ်ထားရှိကြတယ်ဝမ်းသာနိုင်ကြတယ်ဆိုရင
ya, pokoknya, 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 ya, pokoknya,